ကျွန်တော်တို့ရဲ့ရပ်ွက်တွေကဒသနများကိုကြည့်ရှုနေတဲ့မိဘပြည်သူပေါင်းအားလုံးမင်္ဂလာပါကျွန်တော်ကြော်ထူပါဘာလို့လဲဆိုတော့ကျွန်တော်တပည့်ဖြိုးဝင်ဆိုးနဲ့မှားပါဆိုလို့ပါဟုတ်ကဲ့အခုကျွန်တော်တင်ပြမယ့်ဥစ္စာကအိုင်ဒီယာလေးတစ်မျိုးပြောင်းထားပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဟိုတုန်းကဆိုရင်ရပ်ွက်တစ်ခုပေါ့အဲ့ရပ်ွက်တစ်ခုမှဆိုရင်အင်ဂျီထောင်ချီပြီးရှိအဲ့လိုအင်ဂျီထောင်ချီရှိပေမဲ့လေဒီဒီယိုတစ်လုံးရှိဖို့ဆိုတာအမတန်ခင်းရင်ပါအဲ့ဒီလေရီတလုံးရှိတဲ့လူကအရန်ချမ်းသာတာပေါ့မတိုးတက်သေးဘူးလေအဲ့တော့နောက်တစ်ခါထပ်တိုးတက်လာတဲ့ခါကျတော့ရုပ်ပြတန်ကြားတွေပေါ်လာတယ်လီဗီရှင်းတွေခေါ်တာပေါ့ TV တွေပေါ်လာတယ်ဆိုတော့လည်း TV ကလည်းလူတိုင်းဝင်နိုင်ပါဘူးခုနကလိုအိမ်အလုံး100 200လောက်မှမတလုံးတော့ဝင်နိုင်တာပါအဲ့တော့အများပြည်သူတွေကြည့်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့သမဝရမတို့ဘာတို့ဆိုင်တွေရှိတယ်လေအဲ့ဒီမှာ TV ထောင်ထားပြီးတော့အများသူကကြည့်လို့ရတယ်အဲ့ဒါလည်းတော့တိုးတက်လာတဲ့ခေတ်ပေါ့နောက်ဒီတက်ပါတွေထပ်တိုးတက်လာတယ်တိုးတက်လာတာနဲ့အမြလူတွေရဲ့အသည့်တရားတွေကလည်းတိုးတက်လာတာဖွံ့ဖြိုးလာတယ်အခုဒီဘက်ကဆိုရင် channel တွေမဂ္ဂဇင်းတွေစာဆောင်တွေအများကြီးထွက်လာအရင်တော့ကကျင်းမုံသတင်းစာမြမအလင်းနှစ်ခုလောက်ပဲရှိအဲ့တော့တိုးတက်တိုင်းကောင်းသလားတိုးတက်တာကောင်းတာရှိတယ်ဆုပ်ယုပ်တာရှိအခုကျွန်တော်တို့တင်ပြမယ်ခေါင်းစဉ်လေးကတိုးတက်တိုင်းသာဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်အဲ့တိုးတက်တိုင်းနာဆိုတဲ့ခေါင်းစဉ်လေးမှာဘာအခြေခံပြီးကျွန်တော်တို့ပြကြတယ်ခါတိုင်းဆိုရင်ကျွန်တော်ကြီးလက်မှာဘလူခေါမလဲပေါ့ဗျာဩစာအာနာရှိတော့ဖုံးကြီးပါပဲအဲ့ဆရာတော်ဘုရားနဲ့ဟိတ်ဆိုဟိတ်တိတ်ဆိုတိတ်ပဲအဲ့ဟိုတလောတော့ကျွန်တော်တို့နေမှာကားသွားရိုက်တယ်ဗျာကားသွားရိုက်တော့အဲ့ဖုံးကြီးကနေသူကြောင်းအောင်ရှိတယ်လော်စပီကာကြီးနဲ့လှမ်းပြီးអော်ပေးတယ်မိုက်ကြီးနဲ့ရွာသူရွာသားဗျာအားလုံးစိတ်ပဲကြောင်းကနွားပဲကြောင်းကအပြင်းမထွက်ရဟာဘာဖြစ်လို့လဲပေါ့ဒီဘုံကြီးမဟုတ်ရုပ်ရှင်သမားတွေအနောက်ရှေ့ဖြစ်မှာဆိုလို့ဘုံကြီးရဲ့ဩဇာတအာနာရှိအဲဒါပေမဲ့အဲ့ဒါတိုးတက်လာတာပေါ့နော်အဓိကပုံပြီးတိုးတက်လာတာအဲ့ဘုံကြီးကိုကျွန်တော်တို့ကိုးကွယ်တဲ့နေရာမှာဘုံကြီးကအရင်တော့အာနာရှိတယ်ဩဇာရှိတယ်တရွာလုံးကဖိဖိတော်အောင်ကြိုက်တယ်အခက်မသိဘုံကြီးကခေါ်တိုက်ဟဲအောင်ပတ်စမ်းချိန်လုံးနဲ့ကြိုးရအဲ့ဒါဘုံကြီးရဲ့ဩဇာအာနာရှိဒါပေမဲ့ထပ်တိုးတက်လာတာကဘာကြောင့်အဲ့ဘုံကြီးကိုလူကြီးတွေပေါ့နိုင်ငံတော်အကြီးအကဲတွေကလူကြီးတွေတရားအောင်များကိုးကွယ်လိုက်ပြီဆိုရင်အဲ့ဒီဘုန်းကြီးကအော်တိုမက်တစ်ဩဇာမရှိတော့ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးရဲ့ကြောင်းရဲ့ဝေယဝစ္စပျက်စီး၄ပါးပျက်စီး၅ပါးကားစုကားတစ်စောင်းစုတစ်စောင်းအဲတိမ်စုတိမ်အကုန်လုံးလှူတဲ့အခါကျတော့အဲ့ရှိသမျှဩဇာအာဏာတွေကဘုန်းကြီးတွေကနေတစ်ဆင့်အဲ့လူကြီးတွေရောက်သွားအဲ့ဒါတိုးတက်လာတိုးတက်လာအဲ့တော့ဘုန်းကြီးကဩဇာအာဏာမရှိတော့ဘူးကြော်သားတွေကလည်းဘုန်းကြီးတိမ်မကြောက်ရတော့ခုနကိုးကွယ်တဲ့လှူတဲ့အဲ့ဒီလူကြီးဆိုတဲ့လူပဲကြောက်ရတယ်အဲ့တော့အဲ့ကျဲလက်လေးမှာဖြစ်ပြက်နေတဲ့အဖြစ်ပြက်လေးတွေဒီနေ့ခေတ်ဖြစ်ပေါ်နေတဲ့တိုးတက်လာတဲ့ဟန်ဖုန်းတွေကိစ္စအဲ့ဒီဟန်ဖုန်းတွေကအရင်တော့မရှိဘူးနောက်ပိုင်းရှိလာတယ်အဲ့တော့ရှိချင်းနဲ့မရှိချင်းကောင်းချင်းနဲ့မကောင်းချင်းကိုကျွန်တော်တို့ဆက်လက်ပြီးတင်ပြမယ်ဇလတ်နံပါတ်လေးကတိုးတက်တိုင်းသားလို့အမိရပါတယ်အပယုံတော့ငွတ်မင်းမကြီးနေလဲဝင်တော့မယ်ကွာနွားတွေကိုတန်းလာကိုကောက်ခိုင်းပြီးတော့လက်ခဲ့တော့အော်အေးပါအေးပါတော့တော်တော်တော်မြန်မြန်သွားတော့ကြာကြာလေဟောကကြာသွားလေတော်တော်အစာချောင်ပေးနေအောင်မေတော်တော်မြန်မြန်သွားသူတို့ပြောစမ်းပါကွာတရွာလုံးမှာကိုလမ်းမှောင်တို့လင်မြားနဲ့ပဲဖုံးရှိတာကွာသူတို့ခင်ဗျာဖုံးလာလို့ရှိရင်လေလော်စပီတာကြီးနဲ့အော်အော်ပြီးခေါ်နေရတယ်ဟိုတနေ့ကဆိုသူမင်းမထမင်းတော့မစားနိုင်ဘူးဘယ်စားနိုင်မလဲခလေးတွေစားဖို့ဆိုရင်ဝယ်ထားတဲ့ overdrive ကြီးကိုသူခို့ခို့စားနေလို့ညီမတော့တော့အဲ့တော့ဘိုက်ပြင်ရမှာပေါ့မင်းကလည်းပြောနေသေးတယ်ချိန်ပြောနောက်ကြီးกว่า over ten စားလို့မဟုတ်ဘူးသူမင်းမအော့အော်ခေါ်နေရလို့လေချောင်းနေလာတာกว่าအေးပါအေးပါတော်တော်တော်မြန်မြန်သွားတော့ဖုန်းကကြောက်အောင်မယ်အေးအေးအေးဝေးဒါလေးစီကဖုံးဖြစ်ပါစေဒါလေးစီကဖုံးဖြစ်ပါစေယောကိုင
ဝယ်သိန်းတော့လင်မယမြို့ကဖုံးလာတယ်မြို့လာပြန်မလားဒီဖုံးဂိုင်းနိုင်သေးဝေဒီမှာကိုငွေသိန်းတရဖုံးပြဖျားနေလို့အဲဟုတ်ပါဘူးဖျားနေတော့ဖျားနေလို့ဒီမှာဆံပြုတ်တိုင်နေရတယ်အမေတားလေအဖေနေမကောင်းရင်အားရှိတော့တားကိုယ်တိုင်အိုဗာတင်းဖျော်တိုင်မှာပေါ့ဘယ်လိုရပါလဲဘောအခုပဲရောက်တာဟာဒူလေးဝမ်းသာရတာကွာအမေဟိုတနေ့ကအဖေတို့ဖုံးဆက်တယ်အဲ့နေ့ကဖုံးလိုက်မကောင်းတာနဲ့တားပြန်ဆက်လို့မရဘူးပြီးတော့သားဆယ်တန်းအောင်လို့ဆိုပြီးတော့ဥရလေးတောက်ဖုံးတလုံးဝယ်ပေးတယ်ဗျာဟဲ့မင်းမနာတာသားရဲ့အဲပြီးတော့တောက်ပေးတယ်မူမူတွေကိုသားစုထားပြီးတော့အမေအတွက်ဒီမှာဖုံးသစ်တလုံးဝယ်လာတယ်ရောက်မေမင်းမေအတွက်ပဲလားဖေးအတွက်ကောဟောအဖေကတော့တားကင်နဲ့ဖုံးကိုယူလိုက်ပေါ့ရောက်ခရဒီမှာဖေတို့ဖုံးဆက်ပုံဆက်နီးဖွင့်ပုံဖွင့်နီးအာသွင်းတာဆာတားကုန်သေးပေးမယ်ဟုတ်ပြီလားမလေးဝမ်းသာတာသားရဲ့ဝမ်းသာလိုက်တာဟယ်လိုเอ้ยตาจ้าล่ะเอ๊ะเอ้ยๆตาดีกามิยัวออกลาแล้วสิลิยัวเสียรอพยาอีด้วยเอ้ยโอเวอร์ทิ้งเหวเก๋บ่าวกว่าเอ้ยๆๆจ้าล่ะเอ้ยดาเนียวๆๆขนาดเนียวพี่โหนี่ลิพ้งๆพ้งอาต้วนเนี่ยองค์ษาลิเอ้ยๆๆไอ้นี่องค์ษาลิอะล่ะบาเลยเอ้ยไอ้ไอ้นี่อตอเอ้ยเหวเก๋อเอ้ยๆเอ้ยเอ้ยจูอ่ะไม่ก้าวลูกกว่ามักกะละมัยจม้ามัดติมาเออน้ำมันจ่ายเองเลยพ้งเจ้ามาหลู่ชื่อเด้พ้งอย่าแมสเสจปู่ทาเด้อ่ะชินเอาไล่ออกมะล่ะเอ้ไล่ไปซื่อจม้าแมสเสจปู่ไล่มาเนาะพ้งอยู่ติล่ะเอ้ๆๆๆๆเนียวๆๆเฮ้งาลิอกูเสร็จเนี่ยพ้งอ่ะลิอ่ะงาตาลิเวไปทาพ้งเนี่ยเสร็จเลยล่ะเอ้ๆๆๆเอ้ไล่มาเนาะเอ้ๆๆๆเฮ้ยๆๆเอ้านอกจากบลูเสร็จยังก้าวมะเลยဟုတ်ကောင်မကြီးကတော့ဖုံးနဲ့ကင်နဲ့မှမဟုတ်ပါဘူးတော်စတော့တော့မကြတဲ့မိန်းမပဲဟမ်ဒါတော့ဒူးခါနေတဲ့ဘဲဥရှင်ဟင်းနဲ့ပြတ်ဖက်နေတဲ့ထမင်းကိုငါဘလို့စားမှာလဲအာကြီးဒီဖုံးနဲ့မျက်နှာနဲ့ကိုမခွာဘူးဂိမ်းမဲ့ကစားနေရပဲဘာပြောလဲကျမဘဲဥချင်းတူရနဲ့ထမင်းပြောကြရှင်ပြောတယ်ဟဟ်လားရှင်ကြတာနွားတကောင်တော့ပျောက်သွားကြတာရှင်ဘာမှမပြောဘူးပေါ့လေဟမ်ကျမရှင်အကြောင်းကိုကျမမသိရင်ခက်မယ်ရှင်ကလေကောက်ရိုးပုံဘေးနားမှာလေဟိုဟာတွေကြည့်ဒီဟာတွေကြည့်လုံနေတာလေကျွန်မမသိဘူးမှတ်လို့လားအဲ့ဘလို့ပြောလဲဘသူကပြောရမလဲလှကြိုင်လို့အေးနိုင်လို့ပြောတာပေါ့ရှင်ကမှရက်ကြည့်နေလေရှင်မသိဘူးမလားတနာယူနှာဘူးရဲ့မင်းစကားကိုစင်စင်ပြောတော့ငါနှာဘူးထားတာမဟုတ်ဘူးငါတို့မြန်မာမာလေးတွေဗော်လီနဲ့ဘောင်းမီဒိုလေးတွေနဲ့နိုင်ငံခြားကိုသွားပြိုင်တာနိုင်လာလို့ပီတိဖြစ်ပြီးကြည်တာကွာဩရှင်ကအဲ့ဒါကြတော့ကြည်တယ်ဘုန်းကြီးအကြောင်းကတီဗီကနေပြီးတော့ဘောတော့မပြန်ကြတော့ရှင်းမကြည့်ဘောဟာလားနာဘူးဟာဒါငါတို့မြန်မာတွေခြေစုံငါတီးပြီးသားလေဒုတိယရမယ်ဆိုတာချင်းနေလို့ငါမကြည့်တာဘောကွာဟာပြောနေရင်တန်းလားဖုံးကလုံနေကြပေးတယ်ပေးတယ်အဲ့ဆောက်ပေးတယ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 ်เอ็งอ่ะกันป่วยเนี่ยเอ้มีเวไปไล่แต่พ้งจองมีอภิเนี่ยอมิรตลอดโต๊ดตัดตัวไปเฮ้ซี้ยงยောက်แต่ลูกอ่ะยောက်เยสกั่นยောက်แต่ลูกอ่ะยောက်เอ้ๆอกูงาပြောနေတာมีอภิพ้งเนี่ยပြောနေတာเอ้ๆๆဟုတ်ပြီဒါပဲဒါပဲเอ้ๆๆเฮ้ဟိုอ่ะတော့จ่าပါပြီဘယ်လိုပြေးရမှာလဲမသိဘူးThank you.
ဘေးသားကြီးဒီတကမိုးတဲ့လေးနဲ့မှာစပြီးကျွန်တော်တို့တင်ဆက်မယ်အဲ့ဒါလေဒီရောက်ွက်တဲ့အကြောင်းအရာတွေပဲရောက်ွက်တဲ့ဒသနာများဆိုတဲ့ခေါင်းတင်တိုင်းအဲပေးထားတဲ့နာမည်လေးကတော့အဲ့လာကမုန်းနဲ့အဲ့လာကမုန်းဆိုတာကကျွန်တော်တို့ရှေးဘက်ဝင်တဲ့ကမုန်းလို့လည်းပြောလို့ရတယ်အဲ့ဒီကမုန်းဆိုင်မိရင်ဝင်လာမဆက်တဲလဲဆိုဧည့်သည်အများကြီးလာနိုင်တယ်အဲ့တော့လူဘွားလူပါဝင်ခြင်းလူအတိုင်းဝဲမှာမိဘရှိရင်သားသမီးရှိမယ်သားသမီးရှိရင်အိမ်တော်ဆိုတာဖြစ်လာမယ်အိမ်တော်ဖြစ်လာရင်မိသားစုတာဖြစ်လာမယ်အဲ့မိသားစုပါနှစ်ဦးနှစ်ဖက်ဟိုဘက်ကမိသားစုဒီဘက်ကမိသားစုအဲဒါတွေကတော့အများတန်းရှိမှာပါပဲရောက်ဖရှိမယ်ရောက်ခမရှိတယ်ခဲမရှိဘူးဒါမျိုးတွေအများကြီးရှိပါတယ်အခုကျွန်တော်တင်ဆက်မယ်ဒီတစ်ခေါက်အဲ့လာကမုန်းဆိုတဲ့နာမည်လေးအတိုင်းတွုံးဆောင်ကတော့ချိုးငွေဆိုးပါဗျာအဲ့သူနဲ့တိုးဆက်တို့ရဲ့ကျိုးဆောင်မှုလေးတွေနဲ့ပိတ္တကြီးဘလို့ဟာတယောက်ရှင်သေးတိုက်ကြွေးမယ်ဆိုတာပိတ္တကြီးဆက်လက်ရှုစားအားပေးပါဇလန်လေးရဲ့နာမည်ကအဲလာကမုန်းโอเคတာတာโอเคကဲမင်းမရင်းရလားဟာအေးဖိုက်စားလာစမ်းခုတ်တင်ဆိုင်ရှင်ရဲ့ကျမနဲ့မညာခင်တော့အိမ်တော်နှစ်ဆက်ကိုอ๋อไผ่สาเนี่ยแหละบาลีลาเมียเนี่ยแหละฮะทําไมซ้ําแหละเดี๋ยวมาจม้าเมียอ่ะยังพี่เอาดิ20มง20มงงา30 30เนาะแล้วซ้อม20ก็งาอยู่กันนี่จะมากวยวะลูกอะไม่อยู่ได้อ่ะบากวยตัวอ่ะแหละบากวยตัวอ่ะแหละฮะบากวยมาแล้วตูเนี่ยงาเนี่ยกวยล่ะบ่ตูเนี่ยงาเนี่ยกวยตัวลูกเป็ดตัวลูกเมงลามาส่องเป็ดล่ะหุบอีล่ะเดี๋ยวช่วยซ้ําเร็วไม่จ้วยหน่อยอูရှင်จม้าอ่ําไหนเดี๋ยวရှင်ตะคุกๆတော့แล่อ่ะมั้ยอ๋อดิเมมมาแล้วตะคุกๆไม่แล่บ่ปูชูดิมานี่ตาแล่เสร็จจริงล่ะฮะเอ๊ะหุบดิทําไมซ้ําพี่นี่งาแล่เป็ดဟမ်ဘာပြောနေရလဲမကြွေးနိုင်ဘူးရှင်ဟာသူမင်းစားတော့မင်းကမကြွေးနိုင်ဘူးဟုတ်တယ်ရှင်ကျမမေးတာကိုအရင်ဖြေစမ်းပါရှင်ဘာလက်ထားလဲပြောဟေးသမီးရေသမီးအော်ဟောဖေလို့မေလို့ပါလားလူစုံတက်စုံနဲ့လာလေကြလားဟာလာလေတာမဟုတ်ဘူးဒီမှာနေအမေနေမကောင်းလို့အဲ့ဒါစေးလာခုမေမေဘလူးဖြစ်တာလဲဘလူးတော်တော်လာလာချလာလာဟဲ့လာဟဲ့အခုလေးလဲဟာကဲကိုတင်ဆိုင်ရင်ရှင်ဒီနေ့ပေါ်ပကန်းနေစေးလို့ပြီးအောင်ပါလားအဲ့နောက်ကိုလည်းကြွားခဲ့ပါအောင်ရှင်ခိုင်းစရာတွေရှိသေးတယ်ဟိုကအမေအတွက်လေလမ်းထိပ်မှာကျဲဥပူတင်သွားဝယ်လိုက်ပြီးရင်အဖေအတွက်ကကွန်ရာအကုန်ဝယ်ခဲ့နော်ပြီးရင်ကျမမိဘတွေအိတ်ဖို့အတွက်ရှင်အိတ်ရာတွေပါစီစဉ်ပေးလိုက်အောင်ကြားလားအဲ့ဒါတွေကိုမြန်မြန်လုပ်နော်ကိုတိစိဒီမှာထိုင်ပြီးဘာရင်စဉ်းစားနေလဲအစုံရောကဘယ်လောက်ဟာအစုံတေပုံထားတာတော်များနေရောချင်းတွက်လားမိုက်ပုံကြီးအဲ့ဒါရှင်းရမယ်အားရတယ်ရှင်းအောင်မယ်လားအဲ့ဒါတော့နောက်မှရှင်းအခုလောလောဆယ်အမေစားဖို့စံပြုတ်လေးတော့ဝယ်ပေးအမေကကျမ်းမာရေးကောင်းတာမဟုတ်ဘူးညံလေငါကမှအလုပ်ကပြန်လာတာသမီးတော်မစားသေးဘိုက်တာအစားနေပြီဟာဒီမှာရှင်းဘိုက်စားတာအရေးကြီးလားကျမရဲ့အမေကအရေးကြီးလားဟမ်นี่เมียเยจีมาตั้วไว้เลยนะซันเอ้พี่หญิงตะคาได้อวิตติใส่ท่าได้จม้าไม่ช่อနိုင်တော့ရှင်ตะคาได้ช่อไล่တော့อ๋ออะไรนี่ลงนี่อ่ะลูกนี่ล่ะฮะจม้าทีนี้อ่ะสามีไม่อ้าတော့อูอเมียก็จม้าเนยอญ่าก็ปิ้วสุไปอ่ะมาดีลูกติแล้วไม่ลงနိုင်တော့อะตอရှင်อ่ะเอ็งลูกติရှင်แม้ลงอเปียนลงแล้วရှင်แม้ลงฮะพอดีนี่ยอญ่านี่ไม่ปิ้วสุတော့เกษาไม่อยู่ค่ะญ่าไม่จ้ะတော့เนี่ยนี่ไม่ปิ้วสุนี่တော့งาบาลงอ่ะฮะရှင်อ่ะเยจีล่ะจม้าเมียอ่ะเยจีล่ะนี่เมียเยจีไปค่ะပြောအဆောင်အခုအပူတွေမပြောနဲ့တော့ရှင်ဆံမြုပ်အရင်သွားဝယ်လာအောင်เนาะအမေဘိုက်စာနေပြီထင်တယ်အေးအေးသွားဝယ်လာမယ်เนาะဟဲ့ရပါမင်းဒါသေးလားဟမ်ဒါသေးလားအာငါမင်းလည်းပြက်လာကြားလာပြီကွာဟောညောတရားဒါလုံးချင်နေပြီကွာမင်းမင်းရှိရလေမင်းကနေမကောင်းတယ်ငါဆုံးလားဟဲ့ဘာလို့ပြောနေလဲမင်းဒါဆုံးဆုံးအရက်ကိုပြောနေတာကအရင်ထားတာဒါလုတ်ချင်းတယ်အဲမှာလုတ်ပြုံကွာဟဲ့နော်အေးကွာမင်းမေတွက်ငါမှာဝတော့ဝယ်ရမှာစံမြုပ်တခါတော့ဝယ်လာခဲ့မယ်နော်ကျေးဇူးပဲကျေးဇူးပဲအေးဒါချင်းနေပြီအေးလို့ဝယ်လာခဲ့မယ်အေးအဲ့စိတ်ချမယ်နော်အရက်မှာပတ်စံနေပြီးတော့နော်ကိုကြီးနော်အပြင်းတော့မလို့လားရှုံးချင်းပြင်းတော့မလို့အပြင်းတော့ရင်လေကိုကြီးညီမလေးတွေ့လေရေတံဘူးအလုံး20အစိတ်လောက်ဝယ်လာခဲ့ပါလားစီးသမ်းမှုအလုံး20အစိတ်ဟုတ်ဟုတ်ဟုတ်ညီမလေးဘူးရေချုံးလို့လေကိုကြီးရေမရှိဘူးရေမရှိဘူးအော်ရေချိုးတာဟုတ်ကဲ့စီးသမ်းမှုအလုံး20အစိတ်လားဟုတ်ကဲ့အလုံး30ဝယ်လာခဲ့မယ်ဟုတ်နော်ကျေးဇူးပဲကိုကြီးဟေးမဟုတ်လေဟို
ไม่เปล่าตัวเตี่ยวแท้สุโอ้ตะเบียงน้ํามันอีกบ่รู้อ่ะอะล่ะอยู่ยิ้มมาติดอ่ะเออตูเจ้าเอาเปล่าตะเตี่ยวแท้ดิเอ๊ะเจ้าก็มานี่ล่ะเตี่ยวแท้ดิเออยีซาเลยเจ้าตะเตี่ยวแท้ไปตัวท้าด่าเด้อ๋อพี่น้องอ่ะไอ้อเมียวเนี่ยตะอุ้ยเต็มมาอีสินี่ล่ะสินี่ล่ะอะกูเนี่ยไอ้คนน่ะพี่ซื้อกูล่ะตู้มีเตี่ยวแท้เอ๊ะอ่ะพอป่ะล่ะแล้วเนี่ย4อ่ะอะแล้วมา9อ่ะฮะไล่ปวยนี่อายีบ่พี่เน
เจ้าดาลิบะแกดาลิบะแกเจ้าช่วยโนดาลิบะแกเอ๊ะดาลิบะแกไหนมางาเปาะแมงกับดูมิ้นมาดาอมิ้วสุดาเกินโนไม่เอาเนาะอมิ้วสุดาเกินโนไม่เอากินนี่อเป็ดชิ้นไล่กินมาดิฮะอเป็ดอเป็ดชิ้นอเป็ดไม่ชิ้นน่ะเจ้าอมิ้วสุดากินมาหมดรู้เป็ดชิ้นน่ะตับไล่อ่าก็ไปเสียบเยอะเนี่ยเลยยกมาเนี่ยชอบฟังเนี่ยเข้มมาตอนรู้ตัดเลยยังตัวง่ายเราเนี่ยเลยอ่ะเนี่ยเลยกว่าตัดชิ้นเลยๆๆเนาะ ตัดเฉยเลยดูว่าไม่ดีเลยตัดเลยนี่ดิสิเอาไปแบบนี้ดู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 ด
ก็ไม่งาอย่ามาลงเลยๆดิพาเลยเลยลูกงาไปไอ้แต่เฉยเค้าเนี่ยผิดตาผิดตาไล่ไม่หลุดหรอกเออดาจะแล้วสิเล็บกูอย่าแล้วไม่พอหรอกฮะเฮ้ยชุบสิเนี่ยดิบ่เอ้ยบ่เค้าเนี่ยผิดตาอ๋อตุ้มไม่มาสิดิ ตุ้มไม่มานี่ไม่ก้องน่ะอย่าเค้าเนี่ยเลิกก็บ่เว้ยตุ้ก็พาอีตาโหเลยล้วยเลยฮะตุ้มไม่มาตาวหนองปูร้องล้วยเลยฮะบ่ได้บ่ร้องเลยนี่แหละพาล้วยเลยว่าโยกะเตะดิไอ้ตุ้ยอยากจะเอาเมตตาไล่เตะตุ้ยอยากจะเตะบีสุดาเนี่ยอะเมเลยอยากจะให้บาจาสุดาอะเมยอกะต้มบ่นบ่ลงอะเดียวนตัวบีจำมาอย่าถีบแกตัวบีถีบแกตัวบีไอ้มาโหยัดเลยเตะไอ้ตุ้ไม่สอดยัดเลยเตะนี่มาเมโหชินซี้กวยโหอมวยดาเนี่ยโหว้า โอ้หน้าไปตาตรงไปตาแล้วไอ้ตุนาต้อยมามีเมกองสู้ล่ะมีแม่อีละไอ้อมวยดิเนี่ยเอสเมนน่ะดิไฟตีอสุบบ่ทีฮะผู้เนี่ยพอยตีล่ะหุบบ่ฟูตุ๊อกูจนเราจะบ่จังซิเอ้ยก่ออย่ามาเปียอุ๊ยดิมาไอ้นี่กองตั้งโพจนเราอย่าลาไว้อ่ะอ๋ออย่าตะมาล่ะหุบดิอย่าตะมาอย่าตะมาดาวโลตัดตัดเลยอ่ะตัดเลยอ่ะตัดเลยอ่ะอืมอะไรอย่าเลยป่ะ โจ้เนี่ยยีเราไม่ใช่ล่ะโจ้กูไอ้ยีพูมาตัดหน่อยลูกดาลีมันได้หลุดดาล่ะตัวงาบ่แม่ไอ้เมย์คุณน่ะก็ไม่ยอมพอตัดฉินเนี่ยสุยเมย์ดาโนลิซีลิตะลงออกไปแล้วปลิ้นเนี่ยยัดเลยดาปลิ้นเนี่ยยัดมีเล็ดแต่พอตัวบ่บ่เล็ดยาเนี่ยพอก็มาบ่ไอ้อะเช็ดเทวกูจั่วตัดซีพี่พูตัดซีพี่เอ้าตะคู่กูอ่ะแท้ไปละสู้ล่ะ จ้าก็จะมาโกเลยมุ้ยไปจังเตยรู้ตีมันตีมันบ่ดาบ่เอ้าล่ะเว้ยแม่ตอเลยอ้าวอากูจ้าหนอเลยเนาะตอเลยเนาะหนอเลยเอ้าจ้าไปจิเลยฮะตอเลยแม่ตอเลยหนอเลยเราเบียวเลยเลยโอเคอ๋อตอเลยฮะเอาเนี่ยพี่ตาแม่เอ้ยชินซี่กูชมิตาปลิ้นเนี่ยก็จะได้พี่ตาไปอันนี้เนี่ยตาเลยลูกชินซี่ดิ อ่ะไงตรงไงไงมาลีไงมาลีจ้ะรอก็มาลีเอ้ยท่านโทรเลยนะมันลุมันลุมไม่ออกเลยตัวทุกทุกทุกได้ยังไงมั้ยโอเคมาอภิวล่ะอภิวโอ้ก็ไม่เอาเลยไงตัวมาไม่รู้สิมั้ยไม่เอาเลยไม่ไม่มาปงทําอยู่เว้ยล่ะนี่นี่ก็จุ่งน่ะบ่จุ่งดิเอ้ยอภิวซื้อรอไอ้บ่พาวเลยพาวเลยเค้าเนี่ยพวกก็มานี่จรเราไม่มาญาติมาอ่ะไงตรงโหเด็กตัวเด็กนี่ก็นี่มาบ่เว้ยเค้าเนี่ยมาได้มีเนี่ยเอ้ยตู้ดอกบ่ชินเนี่ยน้ําย้อม
ငါနဲ့ညာမကျန်တဲ့အမျိုးတွေအခုထွက်ပြေးကုန်ပါလေငါအရသမားလေဟာလေအဲ့ဘောလက်နှစ်ဖက်တင်ဟဲ့လက်နှစ်ဖက်တင်ယူတင်တက်တင်ကောင်းကောင်းနေထိထိထိကောင်းနေထိကောင်းနေထိမဖြစ်နိုင်ဘူးပြကျွန်တော်ခင်ဗျခင်ဗျကိုကြိုက်မှာမဟုတ်ဘူးဟုတ်လေဟာကောင်းနေထိကနေလက်နဲ့မဆိုင်မင်းခင်ဗျဘာဖြစ်လို့ကျွန်တော်ခင်ဗျာကျွန်တော်သိတယ်သူခင်ဗျာကိုမကြိုက်တော့ဘူးမကြိုးစားနဲ့တော့အကြမ်းကြီးစဉ်းစားတော့တိတ်သွားအေးတယ်ပဲဗျာတက်တာတက်တယ်ဆင်ပါခင်ဗျာငါရှာကျွေးမယ်လေငါရှာကျွေးမယ်လေကောင်းနေတယ်
ไม่เข้ามาอยู่ในกองเดียวนั่นน่ะติเต็มเลยชาลงจีเอามาๆๆเนี่ยเด้นั่นมาๆไม่เอาอ่ะตูก็ไม่เอาชาจุได้ลักกันมั้ยไม่ทีมูมันจะชาจุตัวบ่ยาเนาะเอาอะน่ะไม่ลงหมูนี่ไม่ลงหมูนี่นามันนี้แหละดิอเป็ดชี้นี่แหละซุเอ้ยก่อบ่ได้อยู่ก็จําเลยบ่รู้จํามาเลยบ่รู้นี้เนี่ยไปจําเลยว่ะทีนี้มีเอาอีขอว่ะฮะอีขอว่ามาจําเลยบ่จําเลยอพ่อพ่ออยู่จนตายเอามาเลยตัดตาเมนี่ลงจันทร์หน้าลงดิผิดบ่มล่ะผิดดิ ง่ายจริงๆอ่ะติดเลยงูเนาะยาพี่จับงูยามาทำอะไรป่ะล่ะไปเอ๊ะอะไรทำอะไรไอ้เนี่ยจิ้มหมูนี่ก็ล่ะงูแค่ทำอะไรแค่ด่าแค่โอ้อ๋อแค่ที่เว้ยมาเองทางลึกชิ้นจะตัดสิฮะฮะเฮ้ยไปมึงสิสิสิหรือกระไรมึงโอ้โหไปดีกว่าช่าง ไม่เอามาชาเลยเอาปูที่ตองลงมาไม่ได้อ่ะเดี๋ยวเลยเรามันจะมาพิชิตมึงก็นึกไม่ออกหรอกเดี๋ยวจะชาลงเอ็งเจ๊จ้ะอ่ะเสร็จดีกว่าช่วยดิไอ้หลอกว่าเงาเงาวิ่งมาดีแค่นั้นเองอ่ะไอ้เจ้าน้องมิ้งว่าเอ็งนี่ล่ะเจ้าน้องมิ้งยังมาเจ้าน้องมิ้งมาโอ้เจ้าน้องเนี่ยมาอยู่เป๊ะเจ้าน้องรู้ไหมฮะอุ้ยตู้มิ้งเจ้าน้องรู้ยังมาตัวอีน้องอ่ะเจ้าน้องมิ้งท้องที่บ่าวเอ้ยอ่ะขนาดไหนเนี่ยเชื่
ဘုရားပိုင်းအေးလေဟောအဲဒီဘက်အလေးအလုံးမှာဘုကောင်မလေးအေးလေအဲဒီဘက်တောင်ဆုံးအလုံးမှာခုနကတရောင်းသားရသမားရသမားအဲဒီအေးလေအဲခမရဝင်မှာအလေးအအဝါလုံးဟုတ်ပြီနားလည်းဝင်ပဲဒီအဝါလုံးဝင်ပဲနေရာလဲဘုရင်တတ်တော့အကျိုးရတိုင်းတော့အတားမထွက်စင်နဲ့ခေါင်းနဲ့ပြတ်တိုက်ချက်ပြတ်ပိုင်းတအတားမထွက်စင်နဲ့ထိုက်ချက်ထိုက်ချက်ကြားမယ်ညိုခမရလဲအတားမထွက်စင်နဲ့ခေါင်းနဲ့ဖိထားတော့ခေါင်းနဲ့ဖိထားပြတာခေါင်းနဲ့ဖိထားတော့ငါမဟုတ်လေမိခင်ပေါ့ငါခေါင်းနဲ့ဖိမှတော့ဟုတ်ပြီလုံးရှင်လားလုံးပြအတားတော့မထွက်စင်နဲ့ဗျာဟာနော်တာအတားမထွက်စင်နဲ့နော်အေးကြိတ်မယ်အေးကြိတ်ကြိတ်လို့နော်ကြိတ်မယ်ပြီကျွန်ခွဲမယ်နော်ပြီကျွန်ခွဲမယ်နော်အပိုင်းလို့လုံးနော်အေးဟုတ်ပြီကျွန်ခွဲမယ်ကျုပ်ကမ်းမယ်ဟဲ့ဟင်းမင်းသူဘာလာလို့ဟဲ့ရှီတူတူငိုကုန်မယ်ငိုကုန်မယ်ဟာတမ်းမလို့ဝင်လာတာတမ်းမလို့ဝင်လာတာဘာလို့တမ်းဘာလို့တမ်းဟဲ့ဟောခမရောက်တမ်းခေါင်းနဲ့ဖိတမ်းလို့အာကြာခေါင်းနဲ့ဖိတမ်းလို့ကြာလာငိုကဘာကိစ္စငါပြင်းနေလို့ရောက်ရှင်းလို့လေဟဲ့ဟဲ့ဟဲ့တမေးရေဟဲ့တားလေဟဲ့ဟဲ့ဟဲ့ဟာဦးလေဟဲ့ထားလာဟဲ့တမေးရေရှင်းရှင်းရှင်းဘာလို့လဲဟာတမေးရေချက်တော့လေရောက်နေရတယ်ဟာရှင်းရှင်းရှင်းကလာလို့ဒီမင်းမချနာလို့ရောက်ရလေဟမ်ရှင်းရလိုက်လေရှင်းပြလိုက်လေမဟုတ်ဘူးလေရှင်းပြလိုက်လေဟမ်မဟုတ်ရှင်းပြလိုက်လေရှင်းတော့အခုချက်ချက်ချင်းမရှင်းနေအောင်တက်ပြပါတော့မင်းပြောလိုက်လေငါပြောဟောလေပြီးတော့အမှန်တရားရှင်းပြမှာပဲအမှန်ပဲပြောရတာမပြောရတော့ပြောရတာပြောရတာပြောရတာတာညာညာမင်းကကနေမလားလေငါဆံပြုတ်ခိုင်းတယ်လေတော့ဝေတော့လက်ထိမှာသူလည်းတွေ့တယ်သူကတော့အဲ့အရက်တိုက်ပြီးတော့လေအမျိုးကြီးအိမ်မောကစဉ်းစားအောင်လုပ်တဲ့နီးကိုတင်ပေးတယ်ဟမ်ဟာဟုတ်တယ်အဲ့လိမ့်ကြားစုလေး तू တက်ပလိုက်ဆိုရင်ငါ့ကိုတက်ခိုင်းတာတက်ခိုင်းတာဟုတ်ဟဲ့ဟဲ့ဘာကြီးသာတက်ခိုင်းတာလဲဟာငါတို့မိသားစုကိုတက်ဟမ်ဘလို့တက်မှာဘလို့တက်မှာဟာဟိုဦးလေးကိုခေါင်းနဲ့ဖိတက်ဟုတ်ခေါင်းနဲ့ဖိတက်ဟုတ်ကဲ့မရိုက်တာအဲ့တော့ငါမိမ့်ပါဟမ်ငါမိမ့်ပါဟို तू ကအဆုတ်ရောတာရှိတယ်အဆုတ်မကောင်းဆိုတော့လေရှင်စည်းကွေတွေပြန်ပြပြီးမှိုင်းတက်ပြီးတက်ဟုတ်ကဲ့ရက်ဆက်လိုက်တာဟုတ်ပြီရက်ဆက်လိုက်ပြီးချက်ပေးတာဟာချက်ပေးတာဆိုရင်ငါတို့မျိုးငါတို့မျိုးကြာဟမ်ဦးလေးတမီးကိုကျွန်တော်ယူပါလေဟာယူပါလေမရိုက်လိုက်လားမရိုက်လိုက်လားလုံးလိုက်လုံးလိုက်ဟမ်ဟာယူပါဟုတ်လေတဲပါကူပြောမေဦးလေဟုတ်ပါတယ်တိုင်မေတို့ကတိုင်မေဟာဆွေမျိုးတွေအိမ်မောဆင်းသွားရင်ခြေတက်ပြီးသားဆိုတော့ငါခြေနဲ့တည်းဆိုတော့လေအဲကျွန်တော်လူတို့တတ်မယ်တဲ့ဒီမလေးကို तू ကဟိုယူလိုက်မယ်တဲ့အဲ့ဒါဆိုရင်ဒီအင်းရဲ့လူတွေကတွေ့မော်ရောက်လာပြီလေဆိုပြီးတော့ငါအဲ့ဒါစီစဉ်လိုက်တာဟာစီစဉ်ရတာယူနေရတာ तू စီစဉ်နေတယ်လောကဟဲ့ဟဲ့ဟုတ်နေခါရယူပြီးချက်တော့ချက်တော့ကိုရချက်တော့မာပါဘူးရကမာပါဟမ်ကိုရဟမ်ဘာမလဲအရက်တောက်ချင်ရယ်ဆိုလို့ဟမ်အရက်ဝယ်တိုက်တယ်တော့ဟမ်အေးအဲ့ဒါချက်တော့မာပါဘူးကွာတော့လေကိုရကိုရကိုရဟဲ့ကိုရတော့လေဟဲ့ကိုရတော့ဟာကိုရကောင်းလာမယ်ဘာဖြစ်လာလဲမသိဘူးခင်ဗျလေတော့ကိုသေးပြီဟမ်သေးပြီအားမဖြစ်နိုင်ပါဘူးခင်ဗျာလေသေးပါပြီဆိုပါအောင်သေးပါကြည့်ပါအောင်ဟဲ့သေးပြီကိုရအောင်ဟမ်ဟာဟာအဲ့ဒါကြွက်ဆေးလေအရက်အရက်အရက်နဲ့ကြွက်ဆေးနဲ့မတော့ပြီးသေးတာတော့ပါပါကွာလေတိုင်းအရက်နဲ့ကြွက်ဆေးနဲ့ပြန်မတော့ပြီးသေးရတယ်လို့ကွာတင်းဆိုင်လောက်ကြံတာတင်းဆိုင်တင်းဆိုင်
ပေးတယ်ကြီးကျွန်တော်တို့မြန်မာနိုင်ငံမှာရှိနေကြတဲ့စာပေသဘင်ဂီတရုပ်ရှင်အစရှိသဖြင့်အနုပညာရှင်ပေါင်းများစွာကိုခမင်းကျင်းနေတဲ့ပေးတယ်ကြီးအားလုံးကိုကျန်တော့အနုပညာရှင်တို့ရဲ့ပူဇော်ကျွန်တော်ကြော်ထူးရနေတာတော့ဖြစ်တယ်ကျွန်တော်တို့ဒါကိုပေးတယ်ကြီးကိုစိတ်ချမ်းသာအောင်ပြောရွှေ့အောင်ဆိုပြီးတော့ကျွန်တော်တို့ကရက်ွက်ထဲမှာရှိနေတဲ့ဒသနာလေးတွေဖော်ထုတ်ပြီးတော့ပေးတဲ့ယူတင်ဆက်နေပြီဖြစ်ပါတယ်အဲ့တော့ရှင်းပါကျွန်တော်ရဲ့အခုဥတိန်ညွပြောသွားသလိုပေါ့ဘန်းစကားတွေဘန်းစကားတွေပြောရပါအဲ့ဒါမှသူတစ်ခုကြံနေခဲ့တယ်အဲ့ဘန်းစကားကဘာလဲဆိုတော့ဒီဘက်ကမှလူငယ်တွေအများသောအဖြစ်သုံးကြတဲ့ဆူတောင်းလေးဆူတောင်းဆိုတဲ့စကားလုံးလေးကြံနေခဲ့တယ်အဲ့စကားလုံးနဲ့ပတ်သက်လို့ကျွန်တော်ပြောပြရမယ်ဆိုရင်မြန်မာနိုင်ငံမှာစကားတွေအများကြီးရှိပါတယ်ခိုးစားတော့ခွေးဟောင်းလုံစားတော့ဘိုးခေါင်အဲ့တော့အဲ့စကားလေးတိုင်းပဲခိုးစားတဲ့လူတယောက်ရဲ့ပြဿနာတစ်ခုသူခိုးစားတဲ့အခါမှာခွေးဟောင်းနေဆိုတဲ့စကားပုံစားသူဘာဖြစ်သွားတယ်လဲခွေးတော့မဟောင်းဘူးတခိုးတယောက်ရဲ့ life ပေါ့သူ့ရဲ့အကြောင်းကိုကျွန်တော်ပြောမယ်အဲ့ဒါဘာနဲ့ညီသွားလဲဆိုတော့ suit down လေး suit down ဆိုတဲ့ခေါင်းစဉ်နဲ့ညီသွားတယ်ပေးသက်ကြီးကြည့်လိုက်ပါဆက်ပြီးတော့ဘာကျင်တာလဲပြောအောင်လေပြောကြအောင်ပြောမရှိတဲ့လူကြီးရဲ့ကျွန်မပြောထွက်ဘူးဘာနည်းပြောမထွက်ဘူးဟုတ်လားငါပိုးဆိုးနေတယ်ဘယ်မလို့စာပြီးပြောမှာမသိပါဘူးဟာမပြောလို့မရဘူးလေကွာပြောကိုပြောရမယ်အခုဥစ္စာဟာရပုတ်တယ်မှာရက်ခုကောင်းပါလေကွာဟဲ့နေသားမောင်မင်းဘာသူ့ယောက်ကြလားဟာမဟုတ်ပါဘူးမဟုတ်ဘဲနဲ့မင်းဘာလို့ဟုတ်လေကိုတို့တန်းနေမရင်းလေတဲ့မရေမမြင်ဘူးလို့လိုက်ကြည့်တာဟောဒါပဲဟဲ့လူတာရီတက်ကယ်လားဗျဟင်ဟောအတူကြည့်တာမဟုတ်တဲ့မရေကျွလို့လည်းကောင်မမြင်ဘူးလို့လိုက်ကြည့်တာဟောရတာလည်းဟဲ့တိတ်စားတိတ်စားမင်းတို့ဘူလေငါဟောက်မှမပြတ်ဘူးဆိုလို့ရှိရင်မင်းတို့ကရဲစခန်းကတော့ရှင်းခိုင်းတယ်ရဲစခန်းမှာရှင်းခိုင်းတယ်ရဲစခန်းပို့ပါနော်ဟဲ့နေရာပစုံတထဲနဲ့ငါ့ကိုလက်ထိုးတာဟမ်ဒီမှာနေရဟမ်အေးတထဲနဲ့ဘာလုပ်တာလဲတက်တော့တာမပြောင်းလောက်ဝလည်းမခံဘူးလောက်ဝလည်းမခံဘူးဘမောင်မူလေးဒါတူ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 ရဲ့တူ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 ဟာဟာကဲဆိုမရဲဘူးပေါ့ဟာဟဲ့မေးလားဟာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးကွာဘယ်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 မဟုတ်ဘူးမဟုတ်ဘူးဟိုကျွန်တော်ပါဗျာဟုတ်ပါလားဟာဟမ်ဟုတ်ကဲ့သူတို့ပြောတာဘယ်နေရလဲဘယ်နေရမှာလဲဘယ်အချိန်မှဖြစ်တာလဲပြောလာဟာဘာသာချစ်တာတီလိုပါလူကြီးတို့ဟဲ့စိတ်ကလည်းလုံးကင်းလာလားပြင်းလို့လိုက်တာနာခံစားချက်ဟဲ့ဟဲ့လူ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 ဟဲ့ဟဲ့မပြေနော်ဟဲ့ပြေနော်နော်ကိုစားရဲရိုးရိုးသားသားတကူပါမယ်ဘလို့ပါလဲကျွန်တော်ဘာပြစီမှလည်းမယူပါသေးပါဘူးညားတွေကလည်းဟိုပြန်မထွက်တယ်လို့ဒီထဲမှာပိတ်ပိတ်ပြီးအိပ်ပျော်သွားတာပါဗျာဘလို့ပါလဲဟုတ်ကဲ့ဟုတ်ပါတယ်ဗျာနားကဲကျွန်တော်ဘာမှမလုပ်ကျွန်တော်မလုပ်ပါနဲ့ချက်ပါပဲပါဟုတ်ဆက်ကိုပိတ်နားဟုတ်နားဟုတ်ဟုတ်ဟိုဘယ်မှာချင်းတော့ဘယ်ပေးဒီရောက်ကမှာငါနေတာနော်ဟုတ်ငါ online နဲ့ဘာဖြစ်သွားမလဲတဲ့လေတစားစီစုပ်ပြတ်တတ်သွားမယ်နားရလားစာကကျုံတော့မုတ်စိတ်ပြဆွဲပြီအင်းရမตาကုန်ကြီးကလည်းငါ့ကိုခလေးသုံးလုံးနဲ့ထားပြီးမြောက်ပြီးလစ်ပြီးဆိုတော့ဟုတ်ပြီဒီတခိုးကိုပဲမနှောက်ဖမ်းရမယ်မနှောက်ဖမ်းရမယ်ဟဲ့ဟဲ့ဘလို့ပါလို့ဘယ်လိုလဲကျွန်တော်တော့ပါလို့အမကြိုက်တာခိုင်းပါကျွန်တော်အကုန်လုပ်ပေးပါမယ်မိုင်းကြိုက်တာခိုင်းပါရှင်းကြည့်ကိုပါပဲကျွန်တော်ကတကယ်ပြောတာနော်တကယ်ပြောတာတကယ်ပြောတာနော်လုပ်ပါမယ်မိုင်းလုပ်ပါပါလေခိုင်းနေသွားဗျာခိုင်းနေပြောဝင်တော့ပြောနေတယ်လေဟုတ်ဝင်ပါမဝင်ပါမဟုတ်ဟုတ်မဝင်မဝင်ပါမအဲ့ဒါပါဗျာကျွန်တော်နိုင်ကြီးခံရတာပါဗျာနိုင်ကြီးခံရတာပါဒါဆိုတော့ဒီအမှုကတကယ်တမ်းတွေ့ကြည့်မယ်ဆိုရင်တော့ไปเลยจุ๊ดหนูดาบ่ดาบ่ดาบ่
ဟာတခုဟာကိုကျိုရင်ကြပြီးမူးလည်းမြောက်နိုင်တယ်လေဒါလည်းဖြစ်တယ်ဒါလည်းဖြစ်နိုင်တယ်ဒီကောင်လက်ညှိုးမြတ်ပါလိမ့်လားမသိဘူးဟာလက်ညှိုးထောင်ချလို့ရမလားဗျာခင်ဗျာဟောအေးဟုတ်တော့တော့နေဦးမပြသူအသက်ရွယ်နဲ့စဉ်းစားလိုက်မယ်ဆိုရင်ဒီစက်ကဒီအမှုကဟိုတက်ကြီးမရင်လူလူကြီးအခုဖြစ်ပေါ်ကကျွန်တော်သူ့အကျင့်တာမဟုတ်လေကျွန်တော်အကျင့်ခံရတာပါဗျာအကျင့်ခံရတာပါโอ้ดาบโลเว้ยพี่ๆดายาซูมุหมี่ยวเลยดีมาลูจี้เนี่ยชิมมาชินจม้าก็อยู่แม้ไม่อยู่ดาแบบเดียวไม่อยู่ส่งให้วิดีโอย้ายพี่ชุบจุ๊กไลฟ์ว่ะดีมาเนาะเกบ่าวลูจี้เกจ่าบ่าวจนพวกเราเย็นไหนนิดพี่เนี่ยตุมาเลยเหมียฮ่าเย็นไหนนิดพี่เด้ย้อมใหญ่นี่ผิดนี่แหละเปียจุ๊กโหบ่าลงอ่ะมะไก่เปียวโหบ่ามาสับลงบ่าเนลูจี้โหเยโหตุนแท้จม้าโหลูจี้เนี่ยชิมมาเป้ซ่าเองเป้ซ่าမပေးစားဘူးဆိုလို့ရှင်အဲ့လူကြီးတယောက်ပါကြံရပါဆိုကျမဖေးဖို့ပါတင်လိုက်ပါနော်ဒီမှာအသေးသက်နေရှိတယ်ဟာတော်ပြီတင်ပါနေတီတော့တမပြောနဲ့နောက်ဆယ်သက်ဆယ်သက်မယူဘူးအမယူလို့မရဘူးမင်းယူရမှာမင်းယူရမှာမင်းမယူရင်လေအဲ့ဒီမြားဦးကဘာလို့ပဲပါလှဲ့လာမှာဘာလို့ပဲပါလှဲ့လာမှာဖေးအောင်ရှင်ခိုးပါတော့ကွာယူလိုက်ပါကွာမင်းไอ้ตะติกันเป็ดซี่อ่ะยาตมุอถาเปี่ยวนี่บีกว่าน้องอยากตัวจ้ะฮะตัวอปูยีคลีน3หยกเนี่ยจ้ะอปูยีอ่ะคลีน3หยกล่ะครับอปูยีอ่ะคลีน3หยกล่ะไม่ชีโลโคซาบาดิปิซี่นี่หมูหลูบาอเสบาล่ะตีจาได้คลีน3หยกเนี่ยโอ้เปโรเปโรแกจ้ะบาครับအဘိဓာကြီးကြည့်ပြီးသွားပြီ။သဘောကျလိုက်ပဲလို့လည်းထင်ပါတယ်။အခုဆက်ပြီးတော့ဒီရက်ွက်ထဲကဒသနာများဆိုတဲ့အစီအစဉ်လေးမှာဆက်ပြီးတင်ဆက်မှာကဘာလဲဆိုတော့ဘိုးတစ်ပတ်မှာကျွန်တော်တို့အမှုပြန်သွားတယ်အရန်အခက်အခဲတွေရှိတယ်ဗျအလုပ်လုပ်ရတာ။အဲ့တော့ဘိဓာကြီးနားလည်ပေးပါ။အခုကျွန်တော်တို့အမှုပြန်သမားတော်တော်များများအခက်အခဲတွေအများကြီးရှိတယ်။ကျွန်တော်တို့ရှိသလိုမြန်မာတနိုင်ငံကလည်းစီးပွားရေးအကျပ်တဲတွေအများကြီးဖြစ်လာပါတယ်။အဲ့တော့အဆင်မပြေမှုတွေများလာပါတယ်။တော်လေတော်လေးအောင်မျိုးလဲမျိုးလျောက်အစင်မပြေမှုတွေများလာတယ်ဘယ်လောက်ဒီအစင်မပြေမှုတွေများလာတယ်ဆိုရင်ဒီရွာတွေရွာတွေမှာကျွန်တော်တို့အရင်တော့ဇက်ကားတွေတွားရိုက်တွန်းလာဆိုရင်16 19 17 19 20စသဖြင့်လူငယ်လူရွယ်မိန်းကလေးယောက်ျားလေးတွေတွေ့တယ်ဥနောက်ပိုင်းမှာမတွေ့တော့ဘာဖြစ်လို့လဲလို့ကျွန်တော်မေးကြည့်လိုက်တော့အစင်မပြေကြအောင်တဲ့အစင်မပြေတော့ဘာလုပ်လဲကျွန်တော်တို့တစ်ဖက်နိုင်ငံဖြစ်တဲ့ဂျိုးရီးယားတို့စင်ကာပူတို့မှာတွားပြီးလွတ်လုပ်ကြအစင်မပြေမှုတွေများလာတယ်အခုကျွန်တော်တို့တင်ဆက်မယ်ဒီဇက်လန်းလေးရဲ့နာမည်ကအစင်ပြေစေရမယ်လို့ပြောထားပါတယ်အဲ့ဒါလေးကဘာလဲဆိုတော့ကျွန်တော်ရက်ကွင်းတစ်ခုပေါ်မှာရှိတဲ့ကျွန်တော်ဒါကိုပေါကိုလာတောက်တာပေါ့ဗျာရှူတင်မန်နေဂျာတယောက်ရဲ့လွယ်လင်းတကူအသုံးချမှုကြောင့်အဲ့ဆက်ဖွဲ့ထဲမှာပါတဲ့ဝင်းသန်းချင်းချင်းဂက်ဖာချင်းချင်းစကားများတဲ့ပလော့လေးတစ်ခုကိုဟာတာအနေနဲ့တင်ဆက်ထားတာပါနာမည်လေးကအစင်ပြေစေရမယ်တဲ့ဧတကြီးကြည့်လိုက်အောင်ไก่ตาสินี่มินิอ่ะโฉ่ได้ดีจังอ่ะวูเนลีเนี่ยแกลี่ได้อ๋อเนาะโหอาซีอ่ะญาก้าวไปแล้ว9นาทีจอมาเสร็จတော့ကျွန်တော်ไม่แช่ได้อ๋ออาซีแกเฮ้กครับงาก้าวล่ะกูมาลาซื้อซื้อแลดิดาบินเนี่ยฮะมินต้องเจอเลยไอ้ใจมั้ยแน่ๆกว่าซื้อไม่ได้ลูกดีจังสุดเนี่ยมาอาลูกอ่ะครับเนี่ย
စက်ပုတ်စက်ရင်အတူတူလည်းမရှိပါဘူးခင်ဗျဟုတ်ဟုတ်ပါစေဟိုကျွန်တော်စီစဉ်လိုက်ပါဦးမယ်အစဉ်ပြောင်းစီစဉ်ပေးပါစေခဏလေးပါဦးမင်းလို့ဟုတ်ဟုတ်ဟုတ်ခစားနေခဏလိုက်ခဲ့ဦးလားခင်ဗျဘာကိုင်းနေရလဲကင်မရာရလို့ရပြီအားလုံးအဆင်ပြေသွားပြီဟုတ်လူကျန်ရပြီဆက်ပါလေလူကျန်ဒီမှာလေဟင်ကောကျွန်တော်ရအစီဟာဒါဆက်ဖို့ရဇာနီမဟုတ်ဘူးလားဟုတ်တယ်လေကျွန်တော်သူ့ကိုညှိလိုက်ပြီရတယ်တဲ့ तू ထိုးလို့ဖြစ်တယ်တဲ့ဟာဘယ်နဲ့ထိုးလို့မလို့ဘူးလေထိုးဖို့မလို့ဘူးကွာမင်းသမီးကိုဆွဲရတော့မှာအာဆွဲရတယ်ဖြစ်တယ်ဖြစ်တယ်ဖြစ်တယ်ဆွဲရတယ်ဖြစ်ပါတယ်ရုံသားမှာကားပေါ့မနေတော့ဘူးဟုတ်တယ်ကားပေါ့မနေဘူးဟုတ်တယ်ဟုတ်တယ်ငါခေါ်လာအိုက်တာကိုခေါ်လာလीဆက်ဖွဲ့ကိုခေါ်လာပုံပြီဟုတ်ဒီကောင်ဘယ်လိုလုပ်ဖြစ်တယ်တဲ့ဖြစ်တယ်ယုံကြည်စမ်းပါဗျာလူချမ်းကိုအောင်ခိုင်းရဲ့တူကျွန်တော်ဝါခိုင်တော်တော့နေပြုံးမကြောက်ဘူးမင်းတို့ကန့်နေဟုတ်ဟုတ်ဟုတ်နာမည်သူချင်းကြောင်းနေတာဟုတ်လားရတယ်ဆန်ဝါခိုင်ပေါ့ဟုတ်အစ်ရှုံးလာမင်းတို့ကဲရိုက်ရိုက်မယ်ဒီမှာတော့ဒီကအားရှိဒီမှာနင်ကနောက်ဆုံးချိန်နဲ့ဘေးဆုံးချိန်ပြောနေတာနော်ငါတောင်းတဲ့ပတ်စံတင်ပေးမှလည်းမပေးဘူးလားဟမ်ဆုံးချိန်နဲ့ပေးဆုံးချိန်နဲ့တူတူပဲလေဘာပြောနေရလဲတူတူပဲလားအတူတူပဲမသိဘူးငါ့ကိုပတ်စံပေးတကြူတီရောဘယ်လောက်ရှိလို့နင်းသိရနော်နှစ်ကြူတီဆိုရင်နော်နှစ်ဆတော့သွားမယ်နှစ်ဆတော့သွားမယ်၆နှစ်ကျော်နှစ်ကြူတီကိုကြီးဘာလို့ကိုကြီးနဲ့တမီးနဲ့မောင်နှမကြီးလေအခုဆုံးပြီးအနိုင်မကျင့်နဲ့နော်နင်းကမောင်နှမဟုတ်တယ်ဟုတ်တယ်လားဟေးပြဘာဆက်ပြောအောင်ကဲခမရကဲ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 အာအာဟောခမရလည်းဘာနည်းနေရညာအဲ့ရင်နေတာဆရာကတည်းကအဲ့ဒီကျွန်တော်ပြောတာဗာမြန်မာလို့မင်းကိုဒီနေ့မှသင်ရတဲ့စာရေးတစ်လုံးမှမပါဘူး။ဘာလဲတူတူတွေဘာလဲတူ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 ရမင်းနဲ့ဘာဆိုင်လို့လဲ။ဆိုင်လို့ကျွန်တော်စောက်ဖို့ရလေ။ဘာလို့ဝေဆို၆လောက်ကျော်နဲ့တူတူပြရမလဲ။တီရောကွာ။ဘာဒီဒီကတော့ပြရမှာဒီဒီ။တော့အိုက်တာကြီးကားစီ။ယာကြီးမင်းတော့ဟင်းအေးကျွန်တော်အဲ့တော့လက်တော့ပေါ့။အေးဒီကောင်ကဘာလုံးမသူ့နဲ့ခွဲကြည့်ကြည့်လို့သူကခိုင်းတယ်။ပါလေကျူတီတွေပါပြောရှောက်ပြောနေဒီမှာပါတလုံးမပါပါတလုံးမျိုးပါကြောက်စီရမလို့ချစ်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 တော့မင်းကြီးချစ်ကြောက်ပြီဟဲ့ဟာဒါကြီးဟုတ်ကဲ့ကြည့်လားလက်ခံမျိုးတို့ဘုဆွေမျိုးကြီးဒီကြောက်အောင်အဲ့လိုပုံစံမျိုးရှိတယ်ဒီမှာဒီကဲလက်ခံမွေးနဲ့ကြောက်စီရကောင်းတယ်လူချင်းဟာဟဲ့ညီလေးခဏခဏအေးဟုတ်တယ်မင်းကိုခေါ်တယ်လားလောင်းခဏလေးဟုတ်ကောညာတော့ကိုလကိုလို့အဲ့ဒါကြီးအဲ့ဒါကြီးမင်းဘာနဲ့လောက်ပြီမတော်လူမနေရမနေဟုတ်ကဲ့မင်းလေးကဒီလိုကွာဟိုအကိုတို့ရှူတယ်မှာအခက်ခဲတခုဖြစ်နေလို့ဟိုလူချမ်းနေရမလုတ်နေနိုင်ဘူးဟုတ်ရပါတယ်ဟာရတယ်โอเคโอเคဟိုကဇောင်းဝင်ကတိတ်မခက်ပါဘူးဟိုမင်းကဟိုမင်းသမီးရဲ့အကိုကွာအဲညီလေးကမင်းသမီးရှေ့ရနေပြီညီမလေးရှေ့ရမုံအရဖို့တောင်းတာအရဖို့တောင်းတာအဲ့ဒါလေးပဲအဲ့ဒါလေးပဲလောလောလေးရတယ်နော်အဲ့ဒါဆိုโอเคအစီအစီပြေပြီအစီပြေပြီဒီမှာစီမီတယ်နော်ဟမ်ရုပ်ကလုံးမဆိုးပါဘူးလောတော့တော့ကီဒီနေနေတော့ချလိုက်တော့ကီတော့ချလိုက်ဟုတ်နော်ခေါ်ပါနော်တော့ကီလေးဖြတ်ကျွန်တော်ဟိုအတရားဆိုတော့ဂျီစီတင်มาရပါဒီထဲမလို့ရေဟုတ်တယ်ဂျီစီဆိုတာဂျီစီအော်ဒါလားဟုတ်ဟုတ်ဘာလို့အစီစဉ်ပေးမယ်ဟုတ်အစီခဏလေးဟုတ်ကျွန်တော်တော်ကီသွားချပြီးတော့အစီပြေပြီကွာโอเคရမယ်အစီပြေအနာရီတာအဲ့ရချက်ဆန်ရကူနာမှာထားပါဗျဟုတ်လားဟောပေါ့မင်းရပါတယ်နားလည်းမရှိတဲ့ချက်အေးအဲ့ဒါလေးလေတတ်ဟောဟိုအကူပြောတာလေညီလေးနားထောင်နော်ဟိုလိုလိုလေးပါဟိုမင်းသမီးကငါ့ညီရဲ့ဒါလေးလေးလျှော့လေအမှတ်လဲမှတ်ပါဟိုညမညမလို့တဲ့လူရှိတာအကူကအရင်ပူတောင်းပါအဲအဲ့ဒါလေးနည်းနည်းပါပါလေးဒါလေးပါလိုလိုလေးပါနော်အော်ရတယ်နော်ဒါလေးလည်းမှောက်အောင်နော်မှတ်မိလားအဲ့ဒါတော့တကုံလည်းချောင်းအော်အစီအစဉ်နဲ့မြည်ရလိုက်ပြီးသွားညီလို့အများကြီးတိုက်ဦးမယ်နော်ဟုတ်ပါတက်တယ်ပြီးမယ်နော်ပြီးမယ်ပြီးမယ်လာခေါရရပြီဟမ်โอเคပြီအစီအစဉ်ပြီးလာโอเคနော်ကျွန်တော်တော့တာမှတ်မိတယ်နော်အဲ့တော့ဂရီးယားတိုင်းရသေချာတင်လာသေချာချပြီးတယ်လုံးဝမမားစီရโอเคနော်ရိုက်မယ်နော်ရိုက်လို့ရပြီအစီထိုင်းနော်လာရိုက်မယ်ခဏလေးနော်ရိုက်မယ်โอเคနော်သေချာလို့安心嘎嘎好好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 
ပြောစရာရှိတာပြောခိုင်းလေတိတိအတိုင်းပြောလေဘာလို့ရှောက်ပြောလဲဟာလုံးတာကျွန်နည်းနည်းလူကြီးတွေကရင်းစိုးอ่ะဟာရင်းနေရနည်းနည်းလူကြီးရဲစဲလူသေးတယ်ဟာဂျန်ရဲ့စီလူလူလူရင်လူလူလို့ကွာမြေလို့တော့အစင်ပြန်လို့ပြပါမယ်လို့ပြလေအစင်ပြန်လို့ခဏလေးစားဘုံတမီအနားနော်ဟိုကိုကိုကြီးဆိုတော့ကြောက်တဲ့ item ရှိအောင်နော်ရေဖူးတောင်းနေပါညာနေအဲ့လိုပြောမှာအဲဒါလေးပေါ့အော်အစီရဘာဖြစ်လို့ကြိုပြီးတော့မူးနေရတာလဲငါဘာမှမတောက်ဘူးဘာလို့မူးရမှာလဲရဲ့တဲ့ဒီလေဟိုဘယ်လိုခေါ်မလဲဆိုတော့နည်းနည်းတော့လောက်ဘူးတမီးတယ်နော်ရလားကြားရတာအစီရပြီတဲ့အစီရတင်လာပြီဟုတ်ကဲ့โอเคနော်စားရိုက်ကြည့်မယ်โอเคရိုက်မယ်ညာရေးချက်ဘူးအဲ့ဒါရေလုံးရတာအရှင်ဘာလဲပတ်စံပေးပတ်စံပေးကပ်ပါဟာမင်းဒီချာမပြောဘူးကွာဘာလို့ဒီလိုလိုပါသွားကင်နေရလဲကိုညီမဒါကောညီမအတလုံးမကြမ်းဘူးလေညီမလေညီမအရဖို့တောင်းမှာချုံမော်ပြီးတောင်းလေမင်းအရင်ကြမ်းနေတယ်ဂျာကြီးကြီးမင်းနော်မင်းဆင်ပြေစီရပါမယ်အစီပြန်လုပ်ပေးပါမယ်သိချာလုပ်စံကွာအစီပြန်လုပ်ပေးပါမယ်ပြောပြီးလားတိတ်မကြမ်းနဲ့ဂျာကြီးပါမလို့နော်ဒီလိုလိုပါသွားဆက်လဲလာဒီပါကြတော့မကောင်းဘူးညီမလေးဟုတ်တယ်မလားနော်နော်ตีชาเดียวตีชายาเหรอเยเสตีนออกมาฮะตีนลุยาตีนลุยังมุมันเนาะพยายามมุมันยาใช่ๆๆโหอะไรอศีเปลี่ยนซิยาบาเมคราลิพี่โอ้มันตะมี่กาเมอศีเปลี่ยนลุไปบาเมเนาะแกอะศีล่ะยาเมยาเมยาไปเนาะยายาตอกีดิยังไม่จำเนเนาะตอกีดิไม่มีเนาะอะศีล่ะเล่นนาอยู่แล้วจำไม่ได้สิตอกีโดดาดิไม่รู้เนาะโอเคเนาะยาเมยาไปยาไปเนาะโอเคยาเมตีชาอศีเปลี่ยนซิยาบาเมอศีฮะอศีเปลี่ยนซิยาบาやぶだ。やぶだ。うん。行くな。おう。あれ、オッケー。やめ。あいし。姉。ん?たね、姉ね。たみ2人でしてる姉や。たを。日本5000円で配ばんで。もうね、山ばさ、姉や大丈夫。あら、姉ね、ま、姉ね、ま、姉姉もほぶ。ဒီအိပ်ပဲကွာလူကျန်းခေါ်ပါလားဆိုပါဆောင်ယူခေါ်လာတဲ့တိုင်းပြည်နေတယ်ဟဲ့ကျုပ်ပါဗျဟဲ့ဟောကျုပ်ဆောင်ယူတာဟဲ့ခင်ဗျာပါဟောဟဲ့ဒီကဟောအစင်ပြောင်းလုပ်ပေးပါအစင်ပြောင်းဟဲ့ဒါရိုက်တာဒီကမှာဒါရိုက်တာဟမ်မင်းကဘာကောင်လဲလူငါ့အောင်မရဒါရိုက်တာကွာဟောခင်ဗျာခင်ဗျာဒါရိုက်တာဖြစ်ဖြစ်ပါဖြစ်ဖြစ်ခင်ဗျားတို့ရိုက်ခွင်းမှာအကူညီလို့ရဆိုတော့ကျုပ်ကလာလုပ်ပေးတာအဲ့အဲ့လားမဖြစ်ဘူးခင်ဗျာကျုပ်ကိုမင်းဘာကောင်ထင်နေလို့လဲဟမ်အခုခင်ဗျားတို့မရရင်ကျုပ်ကိုပတ်စံပေးဟာပတ်စံပြရမယ်ဟုတ်တယ်အဲ့လိုတော့မရဘူးမရဘူးဆိုတာတိချာပြောမယ်ဟုတ်ဟုတ်ဟမ်ရိုက်မှမရိုက်ရသေးတာဟုတ်တယ်ဟုတ်တယ်မရိုက်တဲ့တော့ပတ်စံမပေးနိုင်ဘူးဒီအောင်ပြန်လို့ရိုက်မှပေးတယ်နော်မပြန်တော့ပြန်တော့လားရိုက်မှပဲပေးမှရမရိုက်ရသေးလို့ပေးစရာအကြောင်းမရှိဘူးလားရိုက်မှပေးမှဟုတ်တယ်ရိုက်မှပေးရတိချာနော်တိချာလို့များရိုက်မှပေးမှလားဟုတ်တယ်ရိုက်တော့ဟာရိုက်တော့ဟဲ့လို့ရောက်ကြပါလားလောက်ကြပါလားဟဲ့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 လောက်က
ားရရှင်စီတွေတိုက်ကျွေးခြင်းနဲ့ဆန္ဒလေးနဲ့ဒီရက်ွက်တဲ့တပ်နာများဆိုတဲ့ဆန္ဒလေးကိုကျွန်တော်တင်ဆက်မှာဖြစ်ပါတယ်။အပထမဆုံးကျွန်တော်ဒီရက်ွက်ထက်မှာဖြစ်လိဖြစ်ကြရှိတဲ့တပ်နာပေါင်းများစွာရှိတယ်။ဘာလို့လူပတ်ဝန်းကျင်မှာနေတာဆိုတော့လူတွေအများကြီးနဲ့ဆက်ဆံနေရတာပေါ့။အဲ့ဒီကမှကျွန်တော်ပထမဆုံးကောင်းလို့ရွေးပြချင်တာကကျွန်တော်ရုပ်ရှင်နဲ့ပတ်သက်တဲ့ရုပ်ရှင်လောကသားတွေအကြောင်းပေါ့။အဲ့ဒါဘာလဲဆိုတော့ကျွန်တော်ရုပ်ရှင်လောကမှာအမှုပညာသမားတွေအများကြီးရှိပါတယ်။အဲ့အမှုပညာသမားတွေများစွာတော့မှအမှုပညာရှင်တွေကလည်းအမှုပညာအားတွေကိုစိုက်ထုတ်ပြီးအလုပ်လုပ်သလိုအဲတယောက်တည်းတော့လုပ်လို့မရပါဘူး။မင်းသားမင်းမီးနှစ်ယောက်တည်းနဲ့လေကားရိုက်လို့မရပါဘူး။ဇပ်ပုဆိုင်ရာရှိပါသေးတယ်။အဲဇပ်ပုဆိုင်ရာနဲ့လည်းမပြီးသေးဘူးဗျ။ဝတ္ထုတို့ဇက်ညွန်းတို့နောက်ကကင်မရာမင်းတို့ဆက်အဖွဲ့တွေပေါ့ဗျာ။အဲအဖက်ဖက်ကအားလုံးပေါင်းစုမှသာကျွန်တော်တို့ဇာကားတကားဖြစ်ပါတယ်။အဲ့ဒီခါမှာအဓိကအားလုံးနဲ့မှခရီးအကြဆုံးကတော့ဘယ်နေရာမှာဘာလိုအပ်တယ်ဘယ်နေရာမှာဘယ်သူရှိတယ်ဘယ်သူနဲ့ဆက်သွယ်ရမလဲဆိုတာအဓိကတော့ shooting manager ပါပဲအဲ့တော့ shooting manager တယောက်ရဲ့ပြော့ညံ့မှုကြောင့်အားနည်းမှုကြောင့်သူ့ရဲ့အိတ်ထဲကိုပဲအများတန်းထည့်နေတဲ့ shooting manager တယောက်ရဲ့အားနည်းမှုကြောင့်ဘာပြဿနာတွေဖြစ်လဲဆိုတော့ပေးသက်ကြီးခဏလေးစောင့်ကြည့်လိုက်ပါကျွန်တော်လည်းလိုက်ခဲ့ပါโอเคဂျာကြီးဂျာစီဒီတခါတော့အရင်ကလိုပဲဖြစ်စင်းနေတော့ဆွေးကြပါစီရဲအလုံးအစင်ပြေစီရပါမယ်ငါမှလည်းအရင်ကထူးလာကြိတ်ကြလီမပါနဲ့နော်မင်းမို့လို့ငါအာနာလို့အနာလို့ဟုတ်ဟုတ်ကျွန်တော်ပါစီကျွန်တော်ဟုတ်ပြီအဲ့ဒါဆိုရင်ငါမင်းကိုရှာတိုင်းရတယ်ကောင်းပါလိမ့်မရှိဘူးအာစီရဘာလို့ဖြူဖြူကပြင်းလွင်ရောက်နေတယ်တဲ့နော်ဟိုဘွတော်ဟိုညိုညိုတို့အဖွဲရလဲပုတ်ပါးကိုပါသွားတယ်တဲ့တို့ချိုကောင်မလေးတွေကားရဲ့မရှိလို့ဆိုယူရီးယားတော့ပြီးအလုပ်လုပ်နေတာစီ။ဟာဟာဟာမိကွာမပြောဘူး။အဲ့ပေါက်တဲ့ကေးကဒီပြောနေရတယ်။အစင်ပြေစီ။ဟုတ်ကဘယ်လိုလုပ်လဲ။ဒီကဘယ်လိုရိုက်ရလဲ။ခဏလေးပါစီ။အစင်ပြေအောင်လုပ်ပေးပါမယ်။အစီအစင်ပြေစီရပါမယ်။ဟာ။ပြောဇန်နီ။ဟာ။တိုင်းလိုက်။တိုင်းခဏ။အဲ့နောက်ပြော။မင်းမာကောင်မလေးတောင်းနေရမရှိဘူးလား။ KTV တို့မဆက်တော့ပဲဖြစ်ဖြစ်ပေါ့ကွာ။ရှင်းလား။ကောင်မလေးတယောက်နဲ့ရောအေးဘယ်လိုလဲတော့မလို့ကျွန်တော်လည်းစဉ်းစားကြည့်ရအေးနည်းစီစဉ်လာနော်ဟောအဆင်ပြေစရာလားစီဟုတ်အဆင်ပြေစရာအဆင်ပြေမဲလားလာနေမိလားဟင်ဒီလိုပဲလားအဆင်ပြေရမလားဟုတ်ဒီဒီတကယ်အဆင်ပြေစရာပါမစီဒီချာလုံးနော်တော်ပြီစားတော့ရပြီဟုတ်ပို့တော့ဂျာကြီးကောင်မလေးတယောက်လို့လို့အကကောင်မလေးအေးရတယ်ဟောဘယ်မှာလာပြောတယ်ငါသေးရတဲ့သူ့ကိုငါကောင်မလေးရှာပေးရမှာဟာဟမ်ဟုတ်ပါဘူးကြည့်လေလို့ကွာဘူးလို့လေကျွန်တော်ပြောနေစကားလေးဆုံးအောင်တော့ကျွန်တော်စကားပြောလို့ကွာကောင်မလေးတယောက်လို့လို့တာအတားတယောက်လို့လို့နော်အဲ့တော့ဘယ်လိုလုပ်မှာလဲပါဆိုင်ဟောဗျာဘိုးတိမ်မဲ့အိမ်မိုးဖို့ပတ်စံလို့လေဆိုဟင်းအဲ့ပါဘူးဟောဘိုးတိမ်သမီးလေးကိုဒီကမှာထည့်ရလဲပါလားဟာမလေးပါဘူးကွာငါသမီးအကြောင်းလူလေးရှိသေးဘာမှမလုပ်တတ်မကန်တဲ့နဲ့ကိုကကိုညခွင့်ရင်ဖြစ်ကုန်လိမ့်မယ်ဘာမှလုပ်တတ်စရာမလိုဘူးဇာညို့ကျွန်တော်ခိုးဖက်ပြီးပါပြီလွယ်လွယ်လေးဇာယုတ်ကဟာဇာယုတ်ကဖယေးဦးယူလောက်ကန်ရှာပွေကျွေးမှုနဲ့တမိအလိမ်မာလေးနေရဩဩတနာကြီးတမိအလိမ်မာလေးနေရတမိအလိမ်မာလေးနေရစကားလည်းအများကြီးမပါဘူးမပါဘူးနော်မပါဘူးသူအလှလေးပြနေဦးမယ်ဩยูๆนี่ว่าจังอ่ะมาครับๆโอ้อะหล่านี่อยู่ปะเนอยู่มั้ยเอ๊ะอ่ะซื้อไม่ซื้ออ่ะสิ้นปีละเอ๊ะอ่ะซื้อไม่งาได้สิ้นปีละก็กว่าตู้บลูเสร็จแล้วงาพ้งไอ้มาทาแกไอ้งาพ้งก็เสร็จละไอ้ตะมีลาไก่นี่มั้ยเอ๊ะตีจาเนาะตีจาได้ตีจาได้จะเสร็จละไป4 3 2 1ไอ้ชิมานี่ကိုရီးတော့မှာနော်နောက်ခါရင်လာကြမယ်ကြာတတာဟေးအဖေရောဒီခန်းထဲဝင်ရမယ်လို့ရောဟာသမီးမဲမကြီးရတဲ့အိမ်ကဝင်ရပါလေဘာလို့ညို့သမီးညို့ဟေးဟဲ့ကကကဟာဟာကဟဲ့လူဟာဟဲ့လူဟာကြောက်တိုက်တာလေကြောက်ကဆိုမှာကက်လေဘာလို့ကက်မင်းတားလိုက်တော့ခဏနေဦးမိတရီတော့ခဏနေ ਉ ငါ့ကိုရှင်းရှင်းလေးပြောလားငါသမီးကဘာစားရုံဟမ်ငါသမီးစားရုံကိုပြောလားခေကောင်ဂျာစီ
ချင်းမေအဲ့ခေါ်လေးကိုဘယ်ခေါ်လာလဲပြောအဲ့ဒါဘုဒ္ဓရောသမီးလေးဟင်လွတ်လိမ့်မှာတယ်ကလွဲ့မိတီဆိုင်ကဘယ်ကနေဆိုမိသိချာမပြောရထားဘူးလားဟဲ့ကောင်တားကမင်းတို့ဆိုင်ကောင်တော့မပြောမကမိဆိုင်ကိုပြောလို့မင်းမပြောမင်းတယ်မဟုတ်လားစဉ်းစားလားဒီဇလမ်းမဒီဇဝင်ခံရခပြသမီးရရွှေကြရွှေကြဘာရွှေကြမကမိရရွှေကြမဟုတ်ကွာမင်းညိုမင်းညိုဩမင်းညိုဦးတဲ့ညိုကဒီလိုဟိုရွှေကြဆိုတာဦးလေသမီးရဟိုဇေယဇေယဟုတ်တယ်ဇေယဟုတ်တယ်ဆရာဟုတ်တယ်ဟာဟာဟာဘီလိုရေးဆက်လာရပြောဟာဘယ်လိုလဲဘယ်စီရသူတော့ဘယ်ဖက်ကမီးကိုဖားခဲ့နေရသူမညာဘာဘောဟာဘီလိုရေးဆက်လာရပြောတော့မကမီးကအတိမ်ပါလေမိဘကိုလုပ်ပြတယ်တပီးလေးဆိုဟဲ့မင်းတို့ရေးဆက်လာရဟဲ့မဟုတ်မအားအားကျွန်တော်တော့ကြားရမဟုတ်ဟုတ်ကဟုတ်ကဇာနီဇာနီပြောက်လာတယ်ဟဲ့ဇာနီရတာအဲ့ကောင်လောက်တာဇာနီဘာမလဲဟဲ့မင်းတို့ဟဲ့မင်းပြောတာဒီဟာတမီးဆိုင်ကသနာတရားဒီမိဘကိုလုတ်ပြည့်တဲ့ပင်းရဲ့လိုက်ပါတယ်ဆိုဟုတ်တယ်အခုခါလာမိဘလည်းပြည့်တယ်မင်းပြောလို့လားမင်းတော့ပြောဟောဦးတဲ့အိမ်ဘူးပတ်စံလို့လားလေအခုစင်းနေမဟုတ်လားဖေရအိမ်ရဲ့မမဟုတ်မတ်တမီးရဲ့ဆက်နေရအောင်ဒီနေ့မင်းကောင်းမပွက်ရည်လေမန်းလုံးဝမပြင်းတာဘာလို့လဲဘာလို့လဲကြည့်တည်တဲ့အတိုင်းပဲကျွန်တော်တို့မြန်မာလူမျိုးတွေကမပြောနဲ့ဆိုရင်ထီးဆောင်ပြီးလိုက်ပြောမှကျင်းတတ်တာအခုလဲမိုးရွာနေတဲ့ကြားတွေကကျွန်တော်ဈေးလေးတစ်ခုမှတွေ့ခဲ့တဲ့အတွေ့အကြုံလေးတစ်ခုပြန်ပြီးပိတ်သက်ကြီးကိုဖောက်တဲ့ကြားမလို့ပိတ်သက်ကြီးရဲ့တစ်ဆင့်ကျွန်တော်မပြောနဲ့ဆိုလဲပိတ်သက်ကြီးကပြောမှာပဲဗလားအဲ့တော့မပြောပါနဲ့မပြောပါနဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခွဲခြားမှုဆိုတာလူတိုင်းမှာရှိကြတယ်အဲ့ခွဲခြားမှုကိုမခွဲခြားပါနဲ့လို့တော့ပြောလို့တော့မရဘူးခွဲကြလို့ရတာရှိသလိုမခွဲကြလို့ရတာရှိတယ်။ဒါပေမဲ့အရာရာမှာမခွဲရတဲ့အတွက်ဘလို့ပြဿနာတက်လဲဘလို့ short တွေဖြစ်ခဲ့လဲထီးဆောင်ပြီးတော့ပြောခြင်းလို့ဟဲ့ဒါမို့လဲကြည်လိုက်ကြည်လိုက်မခွဲကြဘူးခွဲကြလို့ဆိုတော့ပိဿကြီးသိအောင်ပြမယ်ဈေးတွေကပြဿနာပြမယ်ဗျာတော့လိုက်မယ်ထပ်ပြောလိုက်ဦးမယ်ဗျာဟုတ်ပြန်ဆိုထီးဆောင်ပြီးလိုက်ပြောလိုက်ဦးမယ်မခွဲကြပါဘူးလို့မေမေ။โอ้ကိုလောက်သွားလိုက်အောင်မနော်။အိမ်မှာဘာမှမချက်ထားနဲ့။အဲသမီးဝတ်တစ်လုံးတော့တည်ထားလိုက်။အဲစားစရာတော့ကိုညနေပြန်လာမှစီစဉ်လိုက်မယ်နော်။ချက်ထားလိုက်နော်သမီးဝတ်ပဲ။ဟေး။လာတော့ပြော။ဩ။ဒီအဲ့ဆိုလည်းပြော့ကွာငါပဲသွားလိုက်တော့မယ်။မင်းရုံးကိုသွားနေလိုက်နော်။ညနေကြရင်လေလူကြီးတွေကိုပြောထားလိုက်။ငါပြုစုမယ်လို့နော်။အေးအဲ့ဒါလေးပြောထားလိုက်။ငါရုံးလာခဲ့မယ်ပြီးရင်နော်။အေးအေး။ရှိတော့မှာ။ဟော။ဒီကဖုန်းကလာပြန်ပြီ။အေးကိုတင်။ဟော။အဲ့ဒါငါပတ်စံလွှဲပြီးသားလေ။မင်းပစ္စည်းကိုတခါနဲ့လာပို့လိုက်အောင်ပဲ။တခါနဲ့ဖျက်ပြီးသားကိစ္စကွာ။ဟေး။မင်းလည်းသိရသားနဲ့နော်။လာရွှေတော့ brand new ပဲသုံးတာစက္ကန့်တွေကဘာလို့မှလဲအန်တိတ်တွေကွာမသုံးဘူးမသုံးဘူးเนา
เออแล้วพี่เอาแอร์คอนเกษาพี่ตัวเองจะเกิดได้กว่าไอ้จะเกิดได้กว่าถ้าลุ้นได้เลยเออะบ่มีทํามาเด้ทีวีโอ้ทีวีอ่ะกว่าไอ้มาละมา80นะลงสิเด้มาคลีอ่ะ5รอบสิรอกว่าคลีเนี่ยลุ่เนี่ยลุ่จี้เนี่ยดีนะลงเนี่ยกูมาหลอกผู้เพียงเอ้บาเปียวนาวเตียวตะลงเวอะคาจายมิ้นงาลั้นสะไล่มั้ยเนาะลั้นมามิ้นแม้ลาโปไล่เนาะปะสันก็เลยตะคาได้อจุยแล้วพี่มาลาโปไล่กว่าโอเคล่ะเอ้เปียวๆอะซอปิสิลาโปถ่าไล่เนาะเอ้ดาไปดาไปลาชวยบ่ามางวยกว่างวยโอเลญูลายมีเป็ดบ่าร่อเด้ลีบีจะลุสิญญีไปดามีก็มะลาบ่าเด้จ้าบาชิรอเที่ยวเตพยองนายลีเวมูนัมเมเมียนนามูจูขึ้นไล่บาละกวยตนาจาบาชิอะกอมะบาโดมะงอดีมาจูละมานาตองเนี่ยบาบิโลพ้งบ่นะโอ้ไลมายูจูอ่ะเบเนียตั้วตองมาละจี้นี่ดาดิโอ้ยูจูอ่ะเนี่ยช้านี่ดาหอกดิช้านี่ดาโอ้เอ๊ะเสร็จลุเสร็จลุมะเลมอเลญูลายมีเป็ดบาร่อเดตนาจาบาชิลุสิญญีเปกามีกามะลาบาเดกูรอเตี่ยวแท้พยองไหนเลวะกูแน่มิแน่ๆนะโมโจติไล่มาละกวยโกเลญูลายินเก็บมาแล้วตะนาจะบาดีกว่าดีกว่าจ้ะดีกว่าหมูซี้ก็ก่อมาเราတို့หมูหูดิเราတို့อ่ะตะนองซ้าดิซี้ก็ก่อเค้าเนี่ยไส้นี่ก็ก่อมาดิจ้ะหมูอะเย็นดีหน้ามาไส้ชื่อดิไอ้ไส้ชื่อมาเค้าเนี่ยถ่ายเนี่ยดิไอ้โซี้ก็ไปดิไส้อ่ะปิดถ่ายดิพอแล้วเลยตั้วสู่สั่นไปด่าเนี่ยจุ๊ดๆอ่ะบาบิโลซี้กောက်ไปอ่ะมาเลยเปียไอ้สั่นไปတော့จุ๊ดซี้กောက်ไม่อยากขะมะรู้ถ่ายนี่แหละขะมะรู้เสียจุ๊ดซี้กောက်อยากได้สกายเวลาจี้เปียซี้อูก็ปอกตัวเซ็งยินนี่ล่ะชินแท้เนี่ยแท้ตัวตะตองหลอกแท้ยังยะดิจุ๊ดมาတော့4รอบไม่ชีดิแท้จ้ะบาโลแท้อ่ะมาฮะယောက်ျားดิสกายပြောနေတယ်မိန်းမတွေဝင်มาပါเนี่ยเนาะจุ๊ดก็ပြောနေจุ๊ดก็ပြောနေดิเฮ้ลูกขะมะบะเลยเปียขะมะมาเลยမိန်းมาရှိတယ်လीจုံမိန်းมาเนี่ยจုံมาเลยမိန်းมาရှိတယ်လीရှိတယ်ခะมะမိန်းมาเนี่ยจုံမိန်းมาကပိုကြီးတယ်จုံမိန်းมาပိုကြီးတယ်ဟေးဟာမိန်းမိန်းมาတဲ့ငါမိန်းมาပိုซ่าတယ်ငါမိန်းมาပိုซ่าတယ်ကွာမိန်းမိန်းမတဲ့ငါမိန်းမကဒေါသပူကြီးတယ်ငါမိန်းမဒေါသပူကြီးတယ်မိန်းမိန်းမတဲ့ငါမိန်းမကပူကြီးရတယ်ဟာမိန်းမပူကြီးရတယ်ကွာပူကြီးရတယ်ရှင်မိန်းမတဲ့ကျမကပူကျန်းတယ်ရှင်မိန်းမတဲ့ကျမကပူကျန်းတယ်ဇာလန်းနဲ့လည်းပတ်သက်ခြင်းလည်းပတ်သက်လို့ပတ်သက်ခြင်းလည်းမပတ်သက်တယ်မအောင်အဲ့ဒါဘာလဲဆိုတော့ပိတ္တကြီးကိုကျွန်တော်ပြင်ပြခြင်းတဲ့အထက်မှာအချောင်းရမျိုးစုံလေးတွေပါတယ်ဗျအဲ့ဒါရက်ွက်တဲ့ဒသနာပြဆိုတဲ့အချောင်းရမျိုးစုံလေးပါတယ်အဲ့ဒီထဲမှာကျွန်တော်အချောင်းရတစ်ခုကိုထုံထုတ်ပြရမယ်ဆိုရင်တော့တိုင်းပြည်တစ်ပြည်မှာတဲ့ကြီးဝိုင်းရဖွံ့ဖြိုးတိုးတက်လာဖို့လိုတယ်ဟုတ်ကျွန်တော်တို့နိုင်ငံမှာဆိုရင်ဒါအများကြီးစူးစမ်းအောင်မယ်တိုးတက်ဖို့အများကြီးစူးစမ်းအောင်ပါအခုရှေ့မှာရှေ့ဆက်ဆက်ကလူကြီးတွေကတော့ပြောသွားပါတယ်ကျွန်တော်တို့ဒီရန်ကုန်မြို့ကြီးပေါ့ရန်ကုန်မြို့ကြီးစင်ကာပူနဲ့တူအောင်စူးစမ်းပေးမယ်လို့လူကြီးတွေကပြောခဲ့အဲ့တော့အဲ့လူကြီးတွေကိုအခုနေမှာကျွန်တော်ကြုံခဲ့သည်ရှိတော့ကျွန်တော်ပြောချင်တာကစင်ကာပူနဲ့တူအောင်လုပ်မယ်ဆိုတာကိုအရင်ခဏပြေးထားလာပြီးလောလောဆယ်ကျွန်တော်တို့ရန်ကုန်မြို့ကြီးရေကြီးနေတာတို့မီးမမှန်တာတို့ကုန်စင်းတို့တက်တာတို့အဲ့အိလ
အင်္ဂါကဈေးကြီးတာလို့မိသားကဈေးတက်တာလို့အဲအဲ့ဒါလေးတို့အရင်ဆုံးလုပ်ပြပါလို့ကျွန်တောက်ဆိုပါလားတောက်ဆိုရဲဆိုတော့ကလည်းကျွန်တော်တယောက်တည်းတော့မအောင်တိုင်းပြည်တော့ပါတိုင်းပြည်တစ်ခုမှလည်းကျွန်တော်အဓိကကဝန်ထမ်းကောင်းတွေတို့ပါလေအဲ့ဒီတဲ့ဝန်ထမ်းတို့ရုံးတက်မှန်နဲ့ဝန်ထမ်းတို့တချို့ကျတော့ဝန်ထမ်းတော်ပါတယ်တော်တာပဲရှိတယ်ကောင်းတာမဟုတ်အရင်ကကျွန်တော်တို့မြန်မာနိုင်ငံမှာဝန်ထမ်းကောင်းတွေအများကြီးတို့ပါတယ်တော်ဖို့မလိုပါဘူးကောင်းဖို့တို့ပါအဲ့တော့ကောင်းမှသာလျှင်ကျွန်တော်တို့တိုင်းပြည်ရဲ့တိုးတက်မှာဖြစ်ပါတယ်အခုကျွန်တော်တင်ဆက်မယ့်ရောက်ွက်တဲ့ဒသနဆိုတဲ့အပိုင်းများထဲမှာဆက်ပြီးတော့ပေးသက်ကြီးကိုတင်ဆက်ပြမှာကဝန်ထမ်းကောင်းအဲ့ဒီဝန်ထမ်းဘယ်လောက်ကောင်းလဲမကောင်းဘူးလဲဆိုတော့ပေးသက်ကြီးစောင့်မျှော်ကြည့်ပါကျွန်တော်တို့တင်ဆက်တော့မယ်ခဏလေးစောင့်ပြောရတာမောသားလို့ရေတောက်လိုက်ပါဟေ့သွားသွားသွားမင်းတို့ရဲရမှာဟွဲအိမ်ကွာဟောဟုတ်ကဲ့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 ခဏယူတောက်တာပါသူလဲတစ်ချိန်တော့ရုပ်ရှင်ကဝင်းနန်းကောင်းကြီးပေါ့ဗျာသူလက်ရုပ်ရှင်လောက်ကတော်တော်ဝင်းနန်းကောင်းခဲ့တာကောင်းလို့မှကြည့်လို့အိမ်လေးပဲကြာတော့ဒါလေးပဲဒါတော့ပဲဝင်းနန်းကောင်းဝင်းနန်းကောင်းမဟိုမပြောတဲ့လမ်းဝင်လို့မရဘူးကြာဘာလို့ဝင်လို့မရမလဲအဲ့ဒါကွန်ကရစ်လမ်းဝင်လို့ရရဲ့ဒီလမ်းကတရက်ကွက်လုံးရဲ့လက်စွပ်တွေဆွဲကြိုးတွေငကတ်တွေနဲ့ခင်းထားတာဆွဲရလို့ပေးတာမဟုတ်ဘူးเนาะကိုတူကိုရလမ်းဟုတ်ဘူးကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ဘူးဗျာကျွန်တော်ပြောချင်တာဟိုပါဗျာဟိုနေဒီလမ်းကိုတွားရင်ဟိုကလေအဲ့ဒါဝင်လို့မရဘူးအဲ့ဒါပြောတာဒီမဲ့ဟိုဟမ်နေဟိုပတ်ဒီပတ်နင်းပြီးတော့ခါကြတော့ငါ့ကိုဈေးပုတ်တောင်းမယ်မကြံနဲ့ပြီးတော့ငါ့ကိုမတော်များကြံမှုလည်းနေမစင်စားနဲ့ငါရဲမရโอ้บาริပြောနေတာလေဗျာအမောပြောနေတာတလူရဲ့ကျွန်တော်ပြောချင်တာဒီလိုဗျာဟိုဒီလမ်းနဲ့ဟိုအနည်းငယ်မဝင်ရဘူးအဲ့ဒါပြောတာနော်ဝင်လို့မရတဲ့လမ်းကိုငါဝင်မယ်ဟုတ်ပြီလားရအောင်နင်းဖမ်းတဲ့သူနဲ့တွေ့ရင်ငါနဲ့ထိတ်တိုက်တွေ့မယ်ငါနဲ့ပြောပြီးသားငါရဲမရနော်ကဲနင်းဒီလမ်းကိုပြောင်းပြန်နင်းဟုတ်ပြီဗျာနော်ရဲကတော်ကြီးပြောနေမှာတော့ဒီလမ်းကိုနင်းနဲ့နင်းနဲ့ဗျာနော်နင်းနဲ့ဟုတ်ကဲ့တိတ်နေတာပေါ့ဗျာတိတ်နေတာပေါ့ဟာဘာလဲကွာကျန်ဟောကျန်ဟိုကျွန်တော်လမ်းစည်းကမ်းလည်းသိပါတယ်ခင်ဗျာဟိုရင်းစည်းကမ်းလည်းသိပါတယ်ဒါကတလမ်းမောင်းဆိုတာလည်းသိပါတယ်ခင်ဗျာဟိုတရားရဲကတော်မမလေးအဲ့သူကဒီလမ်းဝင်နေသူဝင်ခိုင်းလို့ပါဟဲ့ဒီကောင်ကဘာမှရှင်းပြစရာမလိုနင်းဟာအဖေဝင်တော့တိုက်ဟိုတိုက်တော့ပြဿနာတက်ကုန်မမရဲ့အမပဲရှင်းပြမယ်ဆိုပြီးတော့ပြောနိုင်ငါပြောနေလေတိုက်လို့မဖေရင်တိုက်ရှင်းရှင်းကဖေမလားဖေဘူးလားဒီမှာတောင်ဝင်ရအလုပ်တွေရမင်းဘာမှမဝင်ပြောနဲ့ဒါငေါ့တက်တက်ဆောက်ချက်ခွဲနေရဖဲလားမဖဲဘူးလားမဖဲရင်ဝင်တော့တိုက်လိုက်ဟုတ်သူကပြောနေရေကတော့မမပြောနေဖဲလိုက်ပါလားညမင်းဘာမှမသိပဲနဲ့ဘာမှဝင်မပြောနဲ့မနဲ့ဖဲမနဲ့ရုံးလို့လာဖို့စဉ်းစားညရုံးလို့လာမယ်ဟုတ်တယ်ရေကတော့မမတောင်ဖန်နေမနဲ့ဖဲရုံးလာတယ်ရေသားကိုကိုလာရွှေပြောပေးဦးလေကိုကိုလာရွှေဟမ်ဘာလို့ခေါ်လိုက်တယ်ပြန်ပြောင်းလားကိုကိုဟမ်ဒီတော့ပြဿနာတက်နေတဲ့ခြေတဲ့ဒီလိုလာပြန်မလားကိုကိုနာမည်အပြည့်စုံခေါ်ကိုကိုမောင်တွန်းကိုကိုမောင်ထွန်းဟာတို့ရမှာလားအော်ကျွန်တော်ရှင်းပြပါခင်ဗျာကိုကိုမောင်ထွန်းဟိုရေရေကတော့ဟဲ့သူနာမည်အပြည့်စုံကိုခေါ်ပြီးလားခေါ်ပြီးခေါ်ပြီးလားခေါ်မယ်ခေါ်မယ်ဟုတ်ကဲ့ကိုကိုမောင်ထွန်းကျွန်မမှားတော့ပါတယ်ရှင်ကျွန်မတောင်းပန်ပါတယ်ရှင်ဟုတ်ပြီလားရှင်ခွင်နဲ့ရောက်တော့ရှင်လောက်တယ်ပေါ့နော်ကျမကွင်လည်းရှိပါသေးတယ်။ကျမကရင်းမရ။ကျမယောက်ျားရဲ့ကိုပိုင်နံပါတ်ကိုရှင်မှတ်ထားလိုက်။ကျမယောက်ျားရဲ့ကိုပိုင်နံပါတ်ကလာမြင်းဆောင်65လေး။ကဲရှင်းတယ်နော်။ကြွားမယ်။ဟုတ်ဖဲ။ဟုတ်မမရရော။ဟာမမရရော။မဟုတ်လေဟာဈေးဥတော်မပေါက်လေးကွာ။ဆရာကြီး။ကျော်ဈေးဥတော်မပေါက်သေးလို့ပါဆရာကြီး။မလုပ်ပါနဲ့ဆရာကြီး။မဟုတ်ကျွန်တော်ဈေးဥတော်မမရရော။ညနေနေနေရေးသား
ยักกว่าเทมาดีโลเวสิเรจนเรายักกว่าเทมาดีโลเวยักกว่าเทมาดีโลเว แกเปตาจีเจ้าหนูเยยักกั่วแท้ก็ดัตนาเหมียยักกั่วสุดากะหลุบ้องสงนี่เลยเซียนชานาหลุบ้องสงนี่จ้ะบาดไอ้ยักกั่วแท้บามาปฏิณาမျိုးสงนี่ရှိจ้ะบาดไอ้တော့ရှင်းมาကျွန်တော်တို့တင်ဆက်ခဲ့သူတို့အခုတင်ဆက်မဲ့အပိုင်းလေးပေါ့အဲ့ဒါကဘာနဲ့ပတ်သက်တယ်လဲဆိုတော့ဒီဘက်ခေမိန်ကလေးတွေပေါ့ပေးတာကြီးလက်တိမဲ့အတိုင်းပေါ့ကျွန်တော်တို့ ออนไลน์เนี่ยมาไปជីជីយុជុរបស់មកវិញជីជីមិនដេញមុខនេះဖြစ်နေကြတယ်តជីយោតឹងងយោអភွားយីរបស់មិនឆានហូកាមាបលុរីអញ្ញាជីធွားနေကြអរយកចាលីរីកាមាសិទ្ធិបាចောင်းតက်ចွာឡាអីអភិធគូជន្ទោឆាមអរបធុណេប៉តទេកាមាសិទ្ធិតက်ចွာឡោជន្ទោឌីអនឡាញនេះមកប៉ាដែរមហូកាហូកាជីលូកាមាសិទ្ធិថាចွာដល់ឡា ကာမမို့ကာမနဲ့ပတ်သက်တော့စီးတွေတောက်လို့ဖြစ်တာလားဒါမှမဟုတ်ကာကာရှင်ဖြစ်တဲ့မိန်းကလေးတွေဟိုတာစားတာနေတာခိုင်းတာသွားတာလာတာမဟုတ်တာတွေဖြစ်လို့တို့မြင်ပြီးကာမစိတ်တွေတက်ကြွတာလားအဲအဲ့လိုစို့စေးတွေစို့စေးတွေပါတယ်အဲ့ဒါမှမှကျွန်တော်တို့ဟာသာလေးနဲ့တေးဖို့မှာသကဲဘုံတိုင်းပေါ်ဗျာပေးတတ်ကြီးရယ်တမိတကောင်လွားတထောင်တမိတယောက်ထင်းသိမ်းရတာအမတန်ခက်ခဲပါတယ်အဲ့တော့ဒီတမိတယောက်ထ
တူတယ်ပေါ့အမိဘတွေကလည်းမထိန်းသိမ်းနိုင်ဘူးပတ်ဝန်းကျင်လည်းမကောင်းဆွေမျိုးတွေကလည်းမထိန်းသိမ်းနိုင်ဘူးဆိုရင်ဒီမိန်းကလေးကပျက်စီးဖို့လမ်းကြောင်းတွေအများကြီးဖြစ်သွားလိမ့်မယ်အဲ့တော့အခုတင်ဆက်မယ်ဇလန်းလေးရဲ့နာမည်ကတမီးတကောင်နွားတတော်မဟုတ်ဘူးတမီးတထွာတမီးတထွာလို့အမိရပါတယ်ခင်ဗျာဆက်ပြီးအားပေးတော်မူပါဦးဟွန်းอ๋อตะนี่ตะนี่แหละไล่แหละมาพ่นเยอะตลอดเว้ยแตกลาไล่เตะจี้มาดิตั้งงานมาดิอ๋อคิดกาละวิสาเสียหมู่ฤาแล้วไม่หอบจัญญาผ่านมาเปลชูบวยตัดตาเว้ยตันสกาขวดเนี่ยแตกลาดิอะลึกกะชุบหึไต่อเมยอะกะทาดิฮะตะเรซาลิเปี่ยวผัดตากองเสฉวนเยเตยัดตั้นทาติ22บิงยิงโกไฮแจกวนไตตะอู้เต2อู้ดันยายะฮะไฮแจกกะตอตออกองจี้ดาพะยะมะห่มมาลวยอลูซุนอกูอ้อเยไฮแจกพะยะโอ้บลูรีแลฮะฮะป้อเปียมะหิเม็งคลีเมียอุสุพ่วยย้ายแนมุผิดบัวฮะမင်းကလေးတူဦးတဲ့ကြမင်းကလေးများကအုပ်စုဖွဲ့ရိုက်နေကြရာဟာအဝတ်စားတွေလည်းမရှိတော့ဘူးလေဟာတော်တော်ဆူဆူပဲခေကြီးကမကောင်းတော့ဘူးဘူးမနေအမနေရောကတော့ကတော့တယ်ဟာဘာဖြစ်တာလဲဘလို့ဖြစ်တာလဲလို့ရှာရှာဟာရှာနေအဲ့ဒါကြီးကိုဖြုတ်လိုက်နင်သားဟာကြီးကိုဖြုတ်လိုက်စားပါဟဲ့ဘာဖြစ်လာတာလဲပြောဟိုကလေအကလေးကျင်နေရလေးတဲ့ဒီရလေအကမလီကျင်ကြပါဗျာအကလည်းတော့ကောင်းပါပဲဘာဖြစ်လာတော့ခုနအော်တာကြားလိုက်သလားလို့ဘာဖြစ်ရမလဲနေသမီးကတက်နေနေဟောတော်ရနေမိပါပဲနေပြတာဘာဖြစ်တော့ဘယ်မှာလဲကြောက်နေတာဟေးဟာ
ဘာတွေပြောနေတာလဲအဲ့ဒီလိုရိုးရိုးနင်းတာပြောတာမဟုတ်အခန်းထဲကနေဓာတ်ထွက်လာပြီးနင်းတာဟမ်တက်ထွက်လာထလားညဘာလေးလုံတာတော့အကလေးကျင်နေတာမမီရဲ့အော်အေးအကလေးကျင်နေရလဲဓာတ်ပြီးထွက်လာလို့ဘာအကလေးကနေတာတော့အေးဟိုကလေးဂျက်စတင်မိဘအကမမီရဲ့ဟောဂျက်စတင်တို့ဆိုင်စတင်တို့ဆိုတာဆိုင်ကြည့်တာပဲကြားမှုပါတယ်အေးကတယ်လုံတာတော့တစ်ခါမှမကြားဘူးအာဝေးလိုက်တာတဲ့ဒီနေ့မမီရလဲဟာမဝေးဘူးလေဖေရောမေရောနေနာမှာနီးနီးလေးရဲ့လေအဲ့တော့ပြောတာမဟုတ်ဘူးတဲ့ဒီနေ့မမီရဲ့ဂျက်စတင်ပြပါဆိုတာကဘာကျော်အဆိုတော်လေဆယ်ကျော်တလေးတွေအသက်ဆွဲဂျက်စတင်ပြပါတဲ့โอ้เอ๊ะนี่เจสเนี่ยบีอาตอดอ่ะงาไม่ใช่ป่าวเอ๊ะเอ็มอ่ะไอ้กาไม่กะเนี่ยงาชิมมาเว้ยนาวตะမျိုးเปี้ยงกาซะมาอีฮะบากะเนี่ยบาริกะน่ะเหรอเฮ้ยๆๆเปี้ยงๆๆซะยูเรียกะรู้มั้ยบาริกะเนี่ยล่ะลงโหยูเรียกะหึถ้ายูเรียกะหึฮะยูเรียกะเหรอเอ๊ะจุ๊ดตอตีด่าเหรอธรรมะอม้าเซ็งโนบารู้ยูเรียกะล่ะไอ้หลอไม่ป่าวจุ๊ดตองกะละตีด่าหามาจิเต็นๆเต็นๆမမီရောကတဲအောင်နေပြီမမီရဲ့ဟမ်တဲအောင်နေဟမ်တမလို့အခုခက်လူငယ်တွေကအဲ့လိုကတာမဟုတ်ဘူးအဲ့ဒါလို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 ကတာအာအမလေးကြည့်ပါဦးရှင်ရှင်သမီးလေးအမင်းမတော်တာတွေကိုလှုပ်ပြနေတာကြည့်ပါဦးဟုတ်တယ်အဲ့ဒါမျိုးတွေကြီးကြီးလုံးလုံးတကြမှာရှောက်ခဲရတာဟဲ့ဘာပြောလဲမဟုတ်ဘူးလေအဲ့ဒီလိုရင်ကျေးမှုတွေတရုတ်ပြတ်တဲ့အတွက်မြန်မာပကြမ်းဆိုတာတွေကအဲ့လိုရင်ကျေးမှုတွေပြောက်ကုန်နေပြောတာဟာနေတမျိုးကြည့်အောင်ပွထားလာလေအိမ်ကြီးကလက်ပြက်ဘာအောင်မအောက်ကလည်းတူတူလေးမှတူတူလေးတော့အပြင်မတော်လိုက်တာစတိုင်လေးမမီရဲ့အဲ့ဒါစတိုင်စတိုင်ဘာစတိုင်တော့အော်ဒါကလေရှေ့ဟိုင်နောက်ဘောစတိုင်မမီရဲ့ရှေ့ဟိုင်နောက်ဘောဟုတ်တယ်ဟာဘယ်ဘယ်လိုစတိုင်လဲပြောလို့လေမမီရဲ့ရှေ့ကို highlight လို့ရှေ့ highlight တော့ကောင်းလေးကြီးကျွမ်းပါမှာပေါ့မမီရဲ့အဲ့လိုမျိုးအနောက်ကပေါ်နေတဲ့ခါကျတော့ပရိသတ်တွေခံစားသွားမှာပေါ့မမီရဲ့မလေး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 လာသားမအောင်ဒီနောက်တနေ့တော့လာသားမအောင်ဒီခုပဲလက်လိုက်စားဟိုလက်စားနလေးကောင်းလိုက်စားအမလေးအေးကြီးထိုင်လိုက်လို့ကတော့လေခါရတယ်မဟုတ်ဘူးအထက်ကစားစပိုင်နာမှာပေါ်နေတာအေးဟုတ်ဟုတ်ဒုက္ခပါပဲအေးမရှင်းသမီးကိုရှင်းဆုံးပါစမ်းပါဦးဟုတ်ပဲဆုံးပါစမ်းပါဟုတ်ပဲ KTV တို့မဆက်မှာအဲ့တော့မျိုးကြီးမြင်ရတာဘာပြောလဲမမဟုတ်ဘူးလေအဲ့ရပြန်လာတဲ့လူတွေကပြောတယ် KTV တို့မဆက်တော့အဲ့လိုဝစ်တာတဲ့ဟမ်ညီမနေသမီးကိုကြည့်ငါလည်းမပြောချင်လို့ကြည့်နေတာရှင်းလူကြီးတွေပြောတယ်လေသမီးတကောင်နွားတထောင်တဲ့ဟမ်ကုနေသမီးကိုကြည့်စမ်းထတော့မရှိဘူးတူလိုက်တာမှဟင်တထွားပဲရှိတယ်ဟမ်ဟမ်တမီးတထွားဖြစ်နေပြီအေးဓမ္မရှင်မဆုံးမရင်နေ့ဟဲ့ရှင်ဟိုက်နောက်တော့ငါမသိဘူးနောက်မတော်တာရဲ့တွေ့လို့လာအတိုင်မခံရကြမှာဟာဒီနေ့အတူဒီတော့နဲ့ဆုံးမမယ်ဟုတ်ဘူးလားဆုံးမရဘူးလေဟဲ့ဟောမေးပါလေဟာဆုံးမရဘူးဟောနေစားပါဟောဆုံးမရဒီမှာမတိုင်းဒီမဲ့လာဒီမဲ့လာရှင်ရပါတော့တမျိုးတစ်ပါးသားလေးပြောင်းလိုက်အောင်မယ်မျက်စိအာယုံလေးပြောင်းသွားအောင်လို့အတင်းဆက်မဲ့အကြောင်းအရာလေးကဘယ်လိုပတ်သက်မလဲဆိုတော့ရှေ့လူကြီးသူမတွေပြောတယ်ဗျာအဲ့ဒါဘာလဲဆိုတော့အိမ်အောင်ပြုတော့မယ်ဆိုရင်တဲ့အိမ်အောင်မြို့ဖရားဒီစိမ့်ပင်စုတ်ထိုးတဲ့အဲ့ဒါရန်အရေးကြီးတယ်ပြေလို့မရရင်နောင်ပြန်ခက်တယ်မျိုးတဲ့အဲ့အဲ့ဒါပဲအဲ့ဒါပဲအဲ့တော့လူတယောက်အိမ်အောင်ပြုတော့မယ်အဲ့အိမ်အောင်ပြုတဲ့အခါမှာဘာတွေစုဆောင်ထားတယ်ဘယ်လိုအခက်အခဲတွေရှိလာမလဲသူရဲ့အိမ်တော်ဘက်ကကောင်းမလားဒါမှမဟုတ်သူ့ရဲ့အထိတ်ကံပေါ်ပဲပုံချမလားအဲသူ့ရဲ့အားနဲ့ရဲ့အားသာချက်လေးတွေပေါ့ဗျာဟ
အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့ဟာသားလေးနှောပြီးတော့တင်ဆက်မှာဖြစ်ပါတယ်ဒီတပ်ပုံတွေကဇနီးပေါင်တန်းနေလို့ပေါ့မင်္ဂလာဆောင်တာလေးကိုဦးစားပေးပြီးတော့အခြေရင်းနဲ့ပတ်သက်တာလေးအဲဖိတ်စာလေးတွေဘယ်လိုရရင်ကောင်းမလဲအဲ့ဒါမျိုးလေးအဲ့ဒါမျိုးလေးတင်ဆက်ပါနော်ဟိုနာမည်ကတော့ကျော်တော့ခေတကြီးကျော်တော့ခေတကြီးโอเคတတမွန်တယ်တယ်အဲ့ဒီဖိတ်စာတွေပဲကြည်ဘာလို့မှမလုပ်လဲဟမ်ဘာမှလည်းမသွားဘယ်မှလည်းမလုပ်အလုပ်မလုပ်ရောအဲ့ဒီဖိတ်စာတွေကဝါစားတော့ဝါစားတော့ဘုဘောဦးခင်ဗျားလည်းတတကဒီဖိတ်စာတွေကြည်ချင်းအပြင်ဘာဖြစ်လို့ကြည်နေလဲဆိုတော့ကတတမင်္ဂလာဆောင်တဲ့ခါကျရင်သူတို့ပုံစံနေနဲ့မတူအောင်ဘလို့ post model လေးတွေနဲ့အဲဘလို့ idea လေးတွေနဲ့ဖိတ်စာဘလို့ရိုက်မလဲဆိုတော့အဲ့တော့စဉ်းစားမဟုတ်သူကြောဘယ်နေမှမသိသေးဘူးอ๋อติวดำมาวินยะได้ပြောတာပဲเอ๊ะตะหมอต้องเสร็จเฮียพาริเซบอดี้ล่ะนักขันนาโกပြောတာกูอ่ะนักขันนาแม่อ่ะนักขังนาเกอภิပြောจินน่ะပြောเปียပြောจินน่ะပြောတော့จ้ออภิขณะตั้วไล่เอาเนาะนี่ตะหมอเบ้ตั้วมาบาลงรู้ผู้มาเลยโหเบี้ยกกะบัดตินลายีอ่ะคลีมวยเด้อสุรุมัดตินลาคลีมวยเด้อเนี่ยแม่เนี่ยบะตัดกว่าเลยจอกจาลีล่ะမင်းကလေးလားဆိုတာမသိလားတဘောပါဘီမင်းကလေးဆိုရင်မသွားဘူးတော့ဆင်းရဲတတ်မဲ့တဘောဟုတ်တယ်မလားတတ်သိဒီမှာငါသားမင်းအီချင်းနဲ့ဒီတသက်မပြောနဲ့နောက်ဆယ်သက်တောင်မင်းမမရဘူးနော်အဲ့တော့နောက်လဇန်းထဲမှာမင်းမင်္ဂလာစစ်တာပေါ့ငါစီးတင်ပေးမယ်ဟမ်မင်းအသိမြတာဟုတ်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့အာမွေထားပါမလိုဘဲနဲ့အားတွေတုံးမပြစ်ပါနဲ့ဟုတ်ကဲ့မလူကဖက်နေရေမကူးနဲ့ဟုတ်ကဲ့တစ်ပိမြင်မတဲ့နဲ့ဟုတ်ကဲ့ဖြာလေးတဲ့မဝင်နဲ့ဟုတ်ကဲ့နော်မင်းမင်္ဂလာပါငါကိုလည်းစီးတပိမှာအဲ့ဒါမှတ်ထားဟုတ်ကဲ့မှတ်ထားနော်ဟုတ်ကဲ့အာမွေရမယ်အာမွေအာမွေအာမွေမယ်အာမွေမယ်တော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 ်သားမွေးတဲ့စိတ်တွေကိုကုံလို့ဓမ္မရေတာစခန်းကိုအပီးပိုင်ဝင်သွားပါပြီရှင်။သမီးမိုက်ကိုခွင့်လွှတ်နားလည်ပေးပါ။သမီးကြီးသွန်။ဖူလေးဖူလေးစားရမှာဘာရေးတာလဲ။မရှိတော့ဘူး။တတလုံးရေးတာဝင်သွားပြီ။ဟာ။ဝင်သားစရာပဲ။အေးဝင်သားစရာကြီးဖေ။တော်ဝင်သားလို့ရပါလား။တော်ဝင်သားလို့ရပါလားကွာ။ဘက်ကတည်းကကိုချင်းစားချင်းစားပါဟုတ်တော့မဟုတ်တယ်လဲမာတာလေ။လက်ဖေးဟိုမှာခမ်းမာကြီးလက်ပြင်းသားကြီးတိတ်ဘလို့လောက်လဲ။ဟုတ်တော့ပြမင်းကတည်းကကိုကြီးစာကြီးอ่ะကုလေကုလေဘာလုပ်လဲကုလေလွတ်စားပါဦးလေစိတ်ချပါကွာခဏနေတော့ဥပေးတော့မခံပါဘူးဟုတ်ကဲ့မင်းကတော့ဘာရောက်လုပ်ပေးမှာမင်းကသာဆောင်ပြောက်လုပ်မယ်လားဟိုဟိုတိုးဆက်ကိုလေရိတ်တာနေတော့ပြန်ခေါ်ပြီးမှလာရင်သူ့ကိုငါအဲ့လိုတတလုံးနေမကောင်ဘူးဟာဟာမင်းကိုစကြုံကြောက်ဦးလားဘာစကြုံလက်ကမ်းသွေးလက်ဆွေလားဆိုတာဩ
他妈包装得米呗，不勒把包装得米，哎，再吃没有，那别别要，别看少买呗。OK， 不勒勒，压勒，对对对，压勒勒。我表勒在那里，我卢记的卡是在我卢记的卡表好嘛，那没嘛有多少意思咯，哎妈，过掉这里，哎咯，再来几米意思咯，谁没没有呢呢？看伢妈的。จงไว้ก่อนจงไว้ก่อนเลยมาเชื่อเลยพามาไม่เชื่อชี้เลยมาไม่มาไม่รู้จะชัวร์ฮะไม่มาอีเจ้าทุบไปเนี่ยบ้านละฮะพามาอ่ะพอโซ่เนาะไม่มาไหมฮะพอโซ่ไม่มาพอโซ่ไม่มาโอเคดีที่ขาดเนาะทุบไปมาเจ้าเลยไม่กระโดดมาเลยครับอันนี้ได้ไหมโอเคมาเกลี้ยเนี่ยเลยสลายไหมโอ้นกูชิบะนกูมาปองจูสุดาลิเฮ้ยเอาให้ชอบก่อนนะฮะตัวไม่เล่นตัวเดียวเฟ้ยตัวเองนะ ที่เป็นอะไรตาเนี่ยนะสีมันเป็นอะไรจ้ะเอ๊ะเนี่ยนะต้องไปหมดบ่บุเฮ้ยไปยืนจ้าเนี่ยเราต้องไปหมดหรือไม่โอ้ยแกแกมาเมื่อวานยังไม่ได้ตั้งมาแล้วจ้าเอ๋อเฮ้ยมิงลายยังตั้งมาดอมไหมมิงลายยังฮะฮะจิมะมาลาเล่าจ้าเลยตัวจ้าโอ้มีบาดีจอดอย นี่บาดีเนาะแต่ก่อนก็ยังเนาะเล่นนั่นเป็นมันนี่เนี่ยเล่นนั่นเป็นนี่นะมึงบอกว่าตัวพามีอาเปียวจริงเลยหรือพี่ดอกแต่เราต้องมีอะไรอย่างนี้เล่ามาเลยเนาะเขาบอกว่าฉันไปชอบเปียวเนี่ยเลยฮะโอ้เพเพนั่นมันมีเอ้โอ้ต้องมีอะไรเพเพนั่นมันมีโอ้รู้ว่าเรามันยันหน้าเปียวเราถ่ายเลยจ้ะต้องมีอาเจ้าแม่จริงหรือเปล่าอาจารย์เพเพนั่นมันมีสิมันเอาไว้ต้องมีเล็กแค่หมูจะเปียงอะไรกันหรือเปล่า ไม่อยากก้าวกังจะอุดีทาบีบีเว่ไม่อยากอยู่เวจะกูอยากให้น้องพี่บ่าวยี่มาลีบ่าวนั่นยี่มาลีเว่ชิบาสิอ๋อไม่เอ้อลูกเลยไปหอบปั๊มเลยยี่มาลีเอ้มาไม่จังเลยยี่มาลีอ่ะพี่ต้องมีอันดูอะไรเพราะว่าสวาร์รอไปแต่บ่าวว่าจะวางเลยแต่สุดไปทำอะไรวะมาไม่อยู่เวจะกูอยากให้น้องมูละกันสิแม่อ่ะบ่ยี่มาลีเอ้กันสิแม่อ่ะยี่มาลีอ่ะพี่เป็นยังไงแม่ส่วนอ๋อ ยี่มาลีนี่มาเนี่ยตีห้าสิบแค่ดูดูเว้ยแม่มายี่มาลีนี่มาลีถึงแค่เบี้ยวอะไรแต่ลงมาช่วยเจ๊มาเราเห็นยี่มาลีด้วยอะไรอ่ะเฮ้ยตาดูบ้าเปล่าตาดูบ้าอุ้งเล่าบ้าคือเราตามเองเนาะคือเราบ้าเนี่ยคือเราบ้าเนี่ยตาดูบ้าเนี่ยตาดูบ้าอ่ะไปไปไปกันเขาเห็นได้ห้าตัวอีพีไปไป ตาบ้าบีไม่ได้บุปผาบ้าไม่ได้อะไรแบบนั้นเลยเราเลี้ยงไปไหมเราถ่ายในชั้นเลยบีเราไปเดี๋ยวมองเดี๋ยวจะชี้หน้าเราสาเดาเราซะมาสาเดาเดี๋ยวชั้นเราจะมาบ้าบีจะมาไม่ได้ไปไหนงั้นไงไม่เป็นไรไม่ได้จะมีอยู่เลยอุ้ยอุ้ยอุ้ยแต่มีถ้าเขาไม่ได้ไอ้แบบเล่นยังไงไม่ใช่ไม่ใช่อู้ใช่แล้วงานนี้มาทำอะไรโรจิบิชูอะไรอ่ะไม่ใช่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 
哎，他家牛家瘦家，家老累的急，家老累的急，家老人家是干多少米？Pisa, Gio.
จนเราจนนู่นเลยคนนี้คือลุงเอรีเนปัสเลดเจ้าหญิงลีตกุจนเราพี่อพยาจิตเลยคนนี้คือลุงเอรีโตนี่ยาเลยตุลุบ้านสกาสุราลีอ่ะตัวเจ้าเสียกองเนี่ยสุดะอธิบดีตุลุน้ําไม่เลยจ้ะพารู้เจ้าเสียกองตุลุก็อลวยกูต้องจะมาบ่เปียจนเราเหม่าหลูမျိုးดิจนเราต้ายปีสุดาเอมันรามาအတိတ်နိမိတ်ကိုယူရတယ်အမြင်မင်္ဂလာအချားမင်္ဂလာတို့မင်္ဂလာတွေကိုယူရတယ်အခုသူတို့သုံးနေရတဲ့စကားတွေကဘန်းစကားကြည့်အောင်ဗျာရွေ့တယ်တိုင်ပတ်တယ်မိုက်တယ်ရွှေ့လေရမလားရွေ့လေရမလားစကလုံးအတိတ်ပဲဒီကဲရွေ့တယ်ဆိုတဲ့စကလုံးသူတို့အတိတ်ပဲနဲ့သူတို့ကောင်းတယ်လို့ထင်ပြီးသုံးရတယ်ကဲရွေ့ကုန်ကြပြီဒီမျိုးလေကလူဒီအကုန်လုံးမျိုးပြင်ရောက်ကုန်ကြပြီဟမ်ရွေးကုန်ကြတာရွေးကုန်ကြတာအဲ့ဒီစကလုံးရဲ့အတိတ်ပဲကြောင့်ဟမ်မန္တလေးဆိုလေတို့နီးလူတော်ပဲမျိုးတွင်ရလူဒီအကုန်မျိုးပြင်ကိုရွေးကုန်ကြပြီဟမ်နောက်တစ်ခုမိုက်တယ်မိန်းကလေးတယောက်ချောရင်ပစ္စည်းတစ်ခုစိတ်ကြိုက်တွေ့ရင်ဟာမိုက်တာမဟုတ်တဲ့နေရာတွေကိုရှောက်သုံးတဲ့အတွက်တက်တက်လုံးဝမကြားဘူးခဲ့တယ်မိုက်တာလေမမပြီမဖြစ်ကုန်ကြပြီဟမ်ဖိနေဗျာသားအရင်ကဖေးလုံးသူကိုဘာအရက်တော့ဖို့ဆိုတာဆေးဖို့ဆိုတာငွေတစ်ထောင်လုံးလို့ဖေးလုံးတဲ့လူကမပေးလို့ဖေးရင်ကိုဓာတ်နဲ့ထိုးလေဟမ်အခုခေကြားလာရပြီအဲ့မိုက်တယ်ဆိုတဲ့စကလုံးရဲ့နောက်ဆွဲမှာဖြစ်နေကြတာဒီမေးလုံးသူကသားကိုဆုံးပါတာသားလုံးတဲ့လူကနန်းကြီးလို့ဆိုတော့မေးကိုခေါင်းနဲ့ဖိသက်တယ်ဗျာแกบลาไม้กုံญาบิเลยฮะบลาไม้กုံมะเลยตะแฟลงว่าไม่จ้าวอ่ะอะแค่60จ่อบาอยู่อ่ะพี่ยิงอ่ะตะมียิงโกมะเร้งยินเด้บลาไม้กုံญาบิเลยเจนเราနိုင်ငံมาฮะไม่จ้าวมะนาตาดิรอบสักกะลงตะคู่พี่เราซินซาจิยาต่ายปัดดิตูเราคิดมีเด้ต่ายปัดดิပတ်ကုန်ကြပါပြီစီပွားရေးတွေရောလူမှုရေးတွေရောနိုင်ငံရေးတွေရောကျွန်တော်နိုင်ငံမှာအကုန်တိုင်ပတ်ကုန်ကြပြီအကုန်တိုင်ပတ်ကုန်ကြပြီအဲ့ဒီထဲမှာကျွန်တော်တိုင်ပတ်တာလေးတစ်ခုကိုခင်ဗျားတို့ကိုကျွန်တော်ပြောပြခြင်းနဲ့မဲဥစ္စာမဟုတ်သေးပါဘူးကွာဟုတ်ပါတယ်ဗျာဟာအစ်စ်တွေပါခင်ဗျားလေဟဲ့မင်းပတ်စံအတုအစ်စ်ကိုပြောနေတာမဟုတ်ဘူးမင်းပေးတဲ့ငွေမဟုတ်သေးဘူးလို့ပြောနေတာမင်းနည်းနည်းများနေဒါလည်းဘောစီရတယ်ဗျာဟိုအခုကမိုးလွင့်မဲ့လေဟိုမြောင်းတွေကရေတွေကရှာကားလန်းတွေကပိတ်ဟိုပြီးတော့ပတ်စံကြားလည်းမရဘူးဗျအရင်လိုမဟုတ်တော့စီစည်းကြားလည်းတက်နေအားကြောင့်ပေါ့ဗျာတော်တယ်မှာကွာမင်းပြောရင်ဒါအကြီးပဲဒီမှာမင်းဒီလာကိုအုံနာကမမှန်ဘူးနောက်လာမှအုံနာကအပြစ်မရဘူးဆိုရင်ငါနောက်မင်းမှယူတော့အဟောနောက်ကားသမားရှာတော့ဟုတ်ပြီလားဟုတ်အဲ့လိုတော့မလုပ်ခနဲ့ဘောစီဟိုကျွန်တော်စူးစမ်းပြီးတော့ရှာပြီးပါမယ်နော်ဟိုကျွန်တော်မှလည်းဟိုမိမတစ်ဖက်နဲ့ဆိုတော့အလုပ်တွေအများကြီးအိလာကအတွက်နဲ့အဲ့ဒါရှိလို့ကျွန်တော်ကားထဲမှာလည်းထည့်ထားရပြန်ပြီနော်ဟိုဟိုအဲ့လိုမလုပ်ပါနဲ့ကွာအေးနောက်ကားသမားမရှာစေချင်ဘူးဆိုရင်တော့မင်းကအုံနာကနောက်လောက်မှန်မှန်လုပ်ပဲဟုတ်ပြီလားဟုတ်ပြီဟုတ်ကဲမင်းလက်တော့လက်တော့ဟုတ်ကဲ့ဟုတ်နော်ဟုတ်ကဲ့ตัวเลยว่ะเออๆๆไม่รู้ตัวอะไรบ่เปล่าดิกระสักเลยชี้อุ้มบ่ป่าว92อ่ะดินี่เบยซี้ปอกเลยไปอ่ะเปียซินซ่าล่ะซี้ซี้อ่ะไม่ชาละมาเบยซี้ไดนี่มาเย็ดตาดิผัดไล่บ่ซี้ตัดตาละสายแท้ดิถ้านี่อ่ะซะงาไล่เปียวเปียวซี้ตัดตาละสายเนาะไม่ใช่ตะနိုင်ငံโลกอ่ะดิซี้ดิเนี่ยหอกอ่ะเอองาก้าเร็วมอกกอกก็ซี้ดิเนาะไม่แท้เนาะหอกๆๆๆบ่ป่าวนะหอกๆๆๆเอ้าตามมาเอ้าตามฟิเออกาท่องซะแล้วเลยไปบานี่เสร็จซะแล้วตะမျိုးโอ้มาไทยมั้ยเนาะมึงไทยมาไทยมายาไปซิซิติดเลยโอ้เนี่ยจ่อยี้มาฉันเอาอีเอาหอบบานี่จ่อยี้บาจอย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 ဟုတ်ကဲ့တည်ကြရတယ်နော်ဟုတ်ကဲ့တည်ကြပါလေဟုတ်ကဲ့အဲ့ဒါဆိုရင်
Oh, oh, biar tu kalau tak. Ya? Biar tu kalau tak. Biar. Biar di ini ni, biar tau. Wah, cemai untuk ni apa lah? Payah ni apa lah? Lengjong dah, lengjong dah, terus lengjong dah. Oh, terus lengjong dah. Tiup lau, tak tak. Tiup biar. Oh, hello. Biar tu. ได้ป่ะมั้ยเอาๆเอ๊ะนี่นี่ล่ะจ๋าแล้วกว่าไต่ปัดเนี่ยจ๋าแล้วมั้ยเอ๊ะนี่เลยเบียร์ตะคว่ะละเจ้าอี้ဆိုတာไปจ๋าเลยส่วนเนี่ยกูไม่มั้ยมากอ่ะเอมิ่งมั้ยเอมิ่งก็หาไม่ได้ปุ๊บจนเราไม่มาแล้วดิจนเราไม่ป่ะน่ะมาแล้วดิเอมิ่งฮะนี่ครับเนี่ยเบี้ยเบี้ยเอาอะไรไม่มีเนี่ยงาไม่ด่าไม่ไม่มาเอมิ่งสุดาหอดล่ะหอดดิเอมิ่งหอดดิเตียนเหรอเตียบาดิเตียนเลยสุดเฮ้ยเบี้ยเล็กน้อยตะคว่ะเบี้ยน้อยตะคว่ะตะคว่ะ เอมิสุราเตชะเนี่ยนอกตะคั่วโอเคๆเอ้อทุกข์เว้ยทุกข์เว้ยเดี๋ยวจะตีปัดเนี่ยจ้ะละมาแกญีเล่ดิโลบ่าวว่าเบียร์ตะคั่วละอ่าเอมิเตชะเลยเนาะฮะเตชะเลยเนาะเอมิเอาได้เลยเอมิอ่ะเตชะเลยครับครับอะล่ะสุยิง เออมาเปียวมากว่าโอ้ลงแก่15ปีแล้วกว่าเจ้านี่เปลี่ยนเปียวมา15ปีแล้วกว่าลงแก่ได้จ้ะโอเคโหเค้าเหมียวได้จนเลยไม่ติดบ่บ้าดิบ่รู้บ้าลาเปียวน่ะมันต่ายปัดเนี่ยซิ้นเนี่ยดิเลยอะไรไม่มีเลยอะไรไม่มีเนี่ยเออเปียวมาเปียวมาเปียวบ่าเปียวบ่าครับอ่าทางกว่าจิเมียววาซาวลงไม่ติดบ่กว่าแล้วก็เบลอแน่นี่เลยมึง เอ้ยลุงอะไรสังหารนี่แล้วก็จะเปลี่ยนเปลี่ยวมาอยู่เองเบียร์นี่จะเข้าเราไหมเบียร์จะคว่ำเบียร์จะคว่ำใช่เบียร์จะคว่ำตู้เดียวไปขยับทุกข์ไม่รู้ว่ามันงัดเปลี่ยนนี่แล้วไม่ได้เอ้ยนี่เลยลูกบังกว่าจะคว่ำแล้วเดี๋ยวเราเลี้ยงเราเช้าเลยเนี่ย เดี๋ยวเราเล่นเราเช้าออกมาไม่ใช่นอกจากตะคว่ทําออกมั้ยมิวมิวเนี่ยลงอ่ะสิซู้ๆหน่อยเลยเดี๋ยวเรามางัดเปลี่ยนนี่แล้วมั้ยสิเปียวเจ้าด่าสิแล้วเปียวลงแก่สังหารนี่ก็อาจารย์กูเปลี่ยนเยอะเลยมั้ยสุยเนาะอืมเปียวว่าชื่อเนี่ยน่ะนอกท้าพี่เนาะถ้าเปียวว่าเราไม่พอเปียวว่าชื่อเนี่ยน่ะนอกท้าเลยโอ้ไม่มาตองแต่กิสาดูบารู้ญาณรู้เจ้าเนี่ยทําไมไผเปียวน่ะ นี่บ่าวน้องบ่าวน้องบ่าวมิวดาสุดาน้องบ่าวลูกบ่าวเนาะทุกข์เว้ยเมียนหลูจีนเนี่ยเปล่าสิจีนเนี่ยซวยเลยเปล่าเหรอบ่าวเอ้ยหลูแม่เนี่ยสังฆานี่ลูกก็เมียนเนี่ยป้องนี่เลยไอ้เอมี่สุดาก็มาไม่ก็ฮะมาไม่ก็บ่เลยบ่เข้าไปตุ้เจ๋งดีครับเนี่ยบารมีลิงนี่บ่นี่อย่าจะว่าลิงเนี่ยผิดตัวพี่เมียตะเกียงเนี่ยบ่ญีบ่ากู อ่าตัวจ้อรอเตยว่าพี่ซุเอ้ยอะล่ะเปียวบ่ลูกบ่อะล่ะเปียวติกาถูกเลยชื่อเนี่ยอ้าลูกบ่อืมอืมอืมบ่เปียวเฮ้ยขะแม่ไม่บ่ลิโอ๋เอ้าสังฆานี่ตัวอ่ะเอมิเอมิเออๆครับพี่ครับเอ้ยอ่ะงา เตียวมาเดียวนี่ยาพี่งาเตียวอยู่ป่าว่ะเอ้าเตียวอยู่เนี่ยงาโตเลยตัวจ๋าครับๆๆเจ้าๆอูดาอูเตียวมามายาพี่ยองซ่าดาเว้ยคั้นอ่ะขะเหมยยองใจอีดาแม้เนี่ยเตียวมาขอทัวเลยเอ๊ะอะงาคุตุกะงาคุตุกะฮะงาคุตุกะอ๋อยุคกะเตียวมาลุชินเลยอูเว้ยเอ๊ะเอ๊ะไอ้เหรอไอ้เตียวมาเนี่ยงาเตียวอยู่ป่าว่ะเอ๊ะป่าว่ะป่าว่ะโอ้แล้วยอกลูกไม่ท้องออกมาไม่ยอมไอ้เตียวมาเนี่ย
ตุ้ยเลยอ่ะคือไม่มาดูแลขอว่าเลยครับชุบน่ะไม่กล้าเหี่ยวเด็ดอ่ะเว้ยปานมาเล่นนี่เดียวดุติยะเล่นนี่เดียวเตี้ยวมาเดี๋ยวชุบๆกูขั่นน่ะเว้ยไม่ชุบไม่ชุบดีแค่ชื่อหัวเปียวโหไล่เออเอาเสียแล้วเนาะเออเสียๆนี่เมียนาโหตะลงยิ้มเหวรอกว่าเปียวเปียดิตัวเปียดาตะแขวมาเป้แม่ ครับเป้แม่อาสาซ้อมเปลี่ยนเดี๋ยวชุบเนี่ยพี่เนาะเนี่ยนาดีมากกแก่แฟ่ไล่ตรงแม่เดี๋ยวเปล่าชี้ๆนี่โหเนาะเปล่าไปเอาไว้ฮะไปเอาไว้เตียวบ้านเนี่ยบ่าว่าเด้เตยไปซื้อแล้วก็ไม่เอาเปล่าเด้อ๋อเฮ้ยตุ้ยอยากจ้ายเนี่ยลาเปลี่ยนขอว่าเด้เอ้ยแม่เฮ้ยยายเอ้ยแม่ตุ้ยอยากจ้ายตุ้ยไม่มาเปลี่ยนขอว่าเนาะคุณมาอยู่เปลี่ยนอยากกันเออเตียวล่ะบ่าเพิ่นเจ้าล่ะเนาะไอ้ก้องๆอยากช
ดิสอดเตยเนี่ยเตยกล้วยดาเนี่ยเปล่านี่ดิเอ้ยเอ้ามาพี่เนี่ยเปล่าไม่เอาครับอทุเมตตายักขันเนี่ยนะมาไม่มาเอ็มอยู่มาเปลี่ยนไปแล้วครับเค้าไปมาๆๆๆปุ๊บไม่มาเปลี่ยนไปแล้วอย่างงาดาบ่รู้ดิเค้าเตยว่าไปสู่จุ๊อยู่หาดาดิจุ๊ชาจุ้ยเนี่ยดาดิรู้จริงดิชาจุ้ยเนี่ยดอไม่ไม่ชาจุ้ยดาชาจุ้ยดาบ่ ไม่ใช่อยู่แล้วชาอยู่แล้วกว่าไม่ใช่อยู่แล้วมาแล้วชาอยู่ได้ครับเค้าไม่อยากจะตีว้าไปสู่อีกแล้วเอ๊ะเค้าไม่ดีเลยท่าแก่ดาเลยเสียๆมาชาอยู่บ่ไปกว่าชาอยู่บ่เค้าไม่อยากจะมีชาอยู่มาล่ะชาอยู่เนี่ยชาอยู่ฮ่าล่ะไอ้เหี้ยทุกข์ว่าไงไม่น่าอยู่ว่าเปลี่ยนไปแล้วไม่ว่าอุทุเมตตาเนี่ยขนาดว่าไม่มาแล้วอปองซงเนี่ยลาอยู่นี่ดูเว้ยเป็นอะไรพี่แม่ครับเออทีนี้ก็ไม่ได้ตะตะนี่แหละทุกข์ล่
ba phe lai mae ya ya lo ba dip yau twa mae no ji chain ga ba nyi le phi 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 a ko yi ni ya ya ba eh a ko yi do zbo thai eh kwe ba ba na ni la la eh ah ba bi ba bi ba ma me ba ki sa jo eh no ba le ai yo ba me ba ni ma wo me chi ni u da pyan bi ba ai so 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 nisa ma kwa me ya tamyo de ma law na de je dai no law na de je dai ma pyaw no law na de je dai ma pyaw tama tama lu tat twa yi swe lwe ya de ma me ya tamyo nisa ma bya nisa ma chou an jong tai pat ni ya cha de ma khmyar tamyo pyo khmyar pyo pyo u ma phit le ni de twa swe u a ko shi ya swe lwe ma lo na na mi lo tha lai lo tha lai ha lo tha lai ta phit ni ma mdi nga la lou mi dong eh yo ui ha mchin do la so la lu tiao de ba kong ko khmer di ni ko lu yin pya da ma lu yin pya da ma nyet na de la de kou ka tat do lou mi dong me te di ya ma mi no yo me yo me khmer me ba ba e mi ba phit le pyan wo la ha ai lu la ai yo pyan me yin no a tai na lo mo ni le la a tai na yu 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 pyan me de yu yu khmer sha chwe nai ni ma la xia jue nai ne ma la ti ba ba xia jue nai yu tu jin na o xia jue ba eh xia jue yu so yin eh tu a khu hai mo yao ni bi kan hai yu ho chou mei ma yao yao a la yao na kan ba ni sao ku la lou na ba ni la jao na le ba ni la jao na le mo le he le xi ya mei ya pai na su la mo to le sa nya ho tie ni le ya a ko yi ho မရခုံးလေတရားဆွဲလိုက်ပဲဆိုရင်အခုရထောင်ကြရမှာဒီအဲကြောင့်သူကြီးကြီးပြူးကြီးနဲ့ပြန်လွတ်တယ်ဆိုတဲ့အကြောင်းကိုလာပြောခွင့်တောင်းတာသူကခွင့်တောင်းဒီအသက်ရတဲ့ခွင့်လာတောင်းသေးတယ်ဟုတ်ပဲဟုတ်ပဲမရခုံးမှုနဲ့ဆွဲမှာဆိုလို့ဟုတ်တယ်မဆွဲဘူးမဆွဲဘူးကျုပ်လည်းရှာပကျွေးနေတော့အားရမရှိတော့ဟုတ်လားအားမရှိတော့ရှာပကျွေးနေတော့ဘူးဆရာအခုကြီးရှာကျွေးမယ်ကိုရင်ချာကြည့်ပါဦး။အော်လေဖြတ်မယ်လူကြီး။ပေးပါကျင်းသေးတယ်နော်။ပေးတယ်။ဟုတ်ပြီ။ခေါ်ပါ။ဒီတိုင်းတိုင်းတော့ပြောလို့မရဘူး။ဒီတိုင်းနဲ့ပေးရဲ့အပေးယူလုပ်ရဲဆိုတာမတိကြအောင်ဒီ။အဲအဲ့တော့ဟိုမှန်ကန်နေဆိုတဲ့အကြောင်းကိုတစ္ဆာကြီးတော့ဆိုပေးမှာပေါ့။ဟာမိမပြပေးပြီးတော့တစ္ဆာဆူအောင်ပဲဘယ်လိုဆူအောင်လဲဗျာ။အဲ့ရက်ခေါ်ကိုခိုင်းလိုက်။ဒီရောက်ကောခိုင်းရမယ်။ခိုင်းခိုင်းခိုင်းလိုက်ရောက်တော့ပါ။ရောက်တော့
จนาดีขนาดเปล่าได้แล้วเปล่าพี่อ่ะเนี่ยติดสารตัวนี้ก็ไม่จ้างให้ดิขนาดชาจ้วยมาเนาะเสียชาชาจ้วยบ่ติเนี่ยมันอยู่ชาจ้วยบ่เอ้ยจนาดีจนาดีจนาบ่าวนี่แหละเมียเอมี่กูจนาดีจนาบ่าวนี่แหละเมียเอมี่กูตัวเนี่ยลิ้นนี้อะยังซิซิผิดเกยเนาะ เดี๋ยวเดี๋ยวที่เจ้าที่เจ้าตัวเลนจี้เราสุดยอดเลยเลนจี้เสียสุดแล้วเขามาปาดีละตัวเจ้าเลยอะตัวเลยพิจารณาเลยอะกูอยากเสียเสียจีไม่เอาเสียเออเดี๋ยวเพราะว่ามันเดียวเดี๋ยวเลยมันไม่มาอ๋อเอาไปตัวเลนจี้เสียพิจารณาบูดอกูยูอ๋อเดียกูยูโอจีบิวซ่าจีบิวซ่า จีนัสวะจีนัสวะเปลี่ยนเลยปีอะไรบ้างดีเปลี่ยนเลยปีอะไรบ้างดีอีดิสาสกามังกรบ้างกะอีดิสาสกามังกรบ้างกะจ้าสุวาดีละที่ปีอะไรเราลูกจ้าสุเลยจ้าลูกกบุตรจ้าลูกกบุตรแต่กูยังยืนเลยเว้ยตีหลังยีจ้าสุวาดีละจ้าสุวาดีละเข้าไปเนี่ยเข้าไปเนาะเข้าไปเข้าใจเข้าใจเลย เจสุเบียนเนี่ยยายเนาะเจสุเบียนเนี่ยตัวขับรถตัวเนาะมุกเนเน่ยตัดตัดขวายเลยไม่มาเลยพี่บีบีเออเจสุเบียนเหรอเออตัวอะไรเนาะตัวมาเลยตัวละมาเลยเจสุเบียนเนาะเจสุเบียนเนี่ยพี่บีบีเนี่ยพี่บีบีเนี่ยตัวนั้นมีชีวิตเบียนยี่เล่หมดเลยอะเขาบอกว่าโอ้ย คุณรู้ไหมเจ้าเนี่ยตอนนี้เจ้าเสียไปเลยพงเจียเลยไอ้เกี่ยมอะไรนะเจ้าเนี่ยเนาะเออไม่เจ้าเนี่ยเดี๋ยวไอ้กูยิ่งเลยท่ะไม่เจ้าเนี่ยอะไรตัวกูยิ่งเลยไอ้เสียไม่รู้จะชาจูว่าจูด่ะจูสูงไหมเนาะเจ้าเนี่ยชาจู哪里？你哪里？哥，过来哟！对。这古老没？啊？这古老没？没去，还没吧？哪里没呀？ 过脚一的好，那啥也没挂，都靠阿呗。不要玩了，不要拉来脚一，好点好点脚一脚一，对了啦。哦，好嘛好点了吧？好吧嘞，过脚一了，好点好点脚一脚一。哈，妈呀！哈哈哈哈哈哈！那来不及呢，那来不及。啊，这我过脚一我怎么叫了？啊，过脚一对家人哦。好点对家人嘞。哈。 该下的啊，该我多了，那我讲的，皮亚里都过了台吧？皮亚，到没有了？还没有吧？哦，那，嗯，这个过了。皮亚里都快老的很，伊来都皮亚里都快了。讲了，继续呢。 这一轮的，这一轮的，我过去有，过去有朋友住在哪里是吧？到龙安的，三阿姨那个。啊啊？三阿姨。不，古代的话，龙安的三阿姨，我看不到三阿姨，把比如。古代的话，就我们这一轮。哎。就那，有在哪里就说，龙安的三阿姨那个。三阿姨那个。哦。再一个嘛，我叫爷爷你嘛。 那弯过来，叫，叫那，讲吧，哎，那讲，好，是啊嘛。来那个，哦，美国最后边路啊。好的，好的，好的，你家的。牛对美，牛对美。哎，牛牛，这种啊，偏是搞的牛牛。哎，好个，牛牛对美。哎，都过过脚印，南美包美那个牛对美。哎，哎，我讲，叫那叫那么呀？ 叫一个，不是话牛牛嘞，牛对美的。
哦，没办法，没办法，我说，所以呢，都到现在呢，那里，那里，sorry，哎，这种女的没得弄嘞，弄个三个月了，我讲，哎，弄假，嗯，哎，弄假了吧，这种我都小家里，这种小家，对吧嘞？小家试试，对，老外也没有，不叫对嘛吧？哎，对吧？啊，哦，那到了。 这要加入，每天呢，做都下卷，三个隔离水，你知道都下卷，哎，喏，隔离水那边我刚来嘛，真的有多弄了了呀，嗯，多弄下面三个呢，我那边平时时间那长老多高那边，嗯，平时时间就见他们洗车那边，嗯，那边把人家水的不是家里，嗯嗯，啊，见他长老多见他不，嗯，好了。 今天弄着了，那把叫我们他们叫啥了？把人家叫公安那边，嗯，都变没变呢？他今天不敢弄的了，今天不敢弄的了，表里了，我心上急了。不累，不累是好的。看咩啊？今天要发动物，好的，好的。那你们，你们对面，你们对面，你们好比啊？看咩啊？你三个给你手里下的，不是你，没变呢？不，没变呢，好的。 打扰不要，我路口没得坐，打西瓜下来的呀，西瓜下来看到三个别的下来别嘛，我手里压着了压，没压的看到没压过，哎哎，我这看，哎呀，看你呀，哎，俺路过年咋不要的包浆，龙王的包浆，我打扰你在手里了不？是的，好，包浆，包浆咋不弄？啊好，先包浆，这边脱落呀，啊，好啊，得空了路，哎，得空了，得快，得空了。 妈逼了！哎，我今天啊，叫那比亚十六里大路片。我讲，我讲，嗯，哎，你，没有啊？没有啊？不，看到咱这那面那里边，你老李老签到嘛不？签到嘛？哦，签到。那表在是要不要？你那个表在哪？表在那地个交易嘛？哎，这个，人家不是那个到啥米路线？嗯。 哎，我记得，我记得我们那个新鲜的，我，嗯，包扎瘦的，嗯，哎呀，多多的，看嘛，这个高，我没有，嗯，这个伢子嫩的，脱皮，嗯，巴扎，小家伢子没嘛脱皮的，巴扎，脱皮的巴掌嘛没有，哦，他那个拖在那路下的，哦，小路，哦，他们，你个毛脚没得，哎，你个毛脚没得，就亏了个多得了。 亏老道，但我不信了。哦，真假的，也哦，真假的，也哦，真假的。喏，啊，做龙王，阿姑，你看那个没许多，哎，咱国家以前嘛就多了，你看嘛，我做龙王，下没追来着，哎，哎着，国家以前嘛变没，哈，变没，哪个嘛来嘛来讲嘛，不，你把皮料我记下了，啊，你都没有，喂。 包了人家这一单那的生意嘛，生意是为哪样的？我到现在去了。嗯，这老李就是多搞多搞的呢，都包了的呀。嗯，好着呢。好的。这边没。这边。干了。嗯。这边。这边说的，这边不的。阿妹。嗯。啊，我不着，那看嘛，那看背吧。那看。 哪个呢？都一般的，别表妹妹。哦，那别阿拉。你表妹妹表了没有嘞？啊？表了没有？表了没有？这啥说话嘛？这啥说话？我说也这啥说话。小娃这啥说话？好的。哪没有嘞？妈嘞！妈嘞，开的，弟弟弟弟。对吧？嗯。不老妈嘞，对了，不老妈嘞，妈嘞喽。 来一下子啊！来一下子，俺弄的腊鱼怎么了？没要过去。好了，这咋都熟了？没熟，好，没熟没端来着。没熟都没要的，哎，没熟都没要的啦，没熟也没熟那不，哎，没熟那别的哪没熟。端来着，接着呗，端来着。呵呵，呵呵，呵呵。
ရွာသားကြီးဥစိန်ဘိုးတင်းတို့စိန်ဖေသားတို့စိန်စတဲ့တို့တဏှာလေကာဆွဲမကောင်းပါဘူးပုံနာကြီးကမပြည့်တဲ့ဘောလုံးကလည်းရှုံးပြန်ပြီကွာတပန်နေကနေရှုံးနေဖို့နိုင်ငံသားတယောက်သွားရှုံးနေတယ်အေးဘိုးကလည်းရွာပြန်ပြီအေးလေးဖရားလေးရလို့ဒီကပြန်អរាលីយ៉ាប៉ាទេភ្យាអរាលីយ៉ាប៉ាសិអរាលីយ៉ាអាទៅដល់ទៅបីយ៉ាលុយ៉ាគួរទៅដល់ទីឆាទីនេះបាទទៅបានហ่าភ្យាហ៎ကျမလာပြီတော့မပေးရတော့တိုင်ပတ်နေတယ်တိုင်ပတ်တယ်ခင်ဗျာသိလားခင်ဗျာသိလားခင်ဗျာဘာနေပြီးကျိုးလို့ကြီးလာပဲညာကောင်းကိုသိပြီလဲဆိုဇွန်းကျိုးကြသေးကျိုးလို့ကြသေးအစိမ့်တော့သေးရစ်တဲ့ခြောက်တဲ့ခုံကြပြီးသေးတိုက်ဝါခုံကြပြီးပေးပါလားဒီမှာတိုင်ပတ်နေတယ်လို့ခင်ဗျာလာပြီးတော့မပေးရညာအာဘယ်လိုကြီးရမလဲညာဒီနေ့တည်းကိုအားလုံးတိုင်ပတ်နေလားHello, hello, hello, say what I'm hello, hello, hello. Huh?Bobby, baby, yeah, baby, baby.